မင်္ဂလာပါ Knowledge by Heart Channel ကနေပြီးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာကျော်မြတ်တန်းရေးသားတဲ့ခါဆိုတဲ့စာအုပ်ကိုဖတ်ပြတင်ဆက်ပေးပါမယ်လူစီကားရဘူဒါယုံတစ်ခုရဲ့စူညံတန်တွေကြားမှာဒါမှမဟုတ်ရင်ပွဲလန်းတပင်တစ်ခုရဲ့မီးရောင်တွေအောက်မှာအဲ့ဒီလိုပဲဈေးတစ်ခုရဲ့လှုပ်ရှားနေတဲ့အရေးတွေကြားမှာသူဟာအမြဲရှိနေတတ်ပါတယ်သူ့ကိုတင်တို့မြင်ဖူးမှာမဟုတ်ပေမဲ့သူ့ရဲ့လက်ရာတွေကိုတော့တင်တို့ကြားဖူးနေပါလိမ့်မယ်သူကတော့လူတိုင်းကြောက်ရွံ့ပြီးရှောင်ဖယ်ကြတဲ့ခါဆိုတဲ့ခပတ်နိုင်တယောက်ပဲဖြစ်ပါတယ်ဒီစာအုပ်ကတော့ခပတ်နိုင်တမတယောက်ရဲ့ဘဝကိုအနီးကချင်းကပြီးကြည့်ရှုရမှာဖြစ်ပါတယ်သူကရာဇိုးသားတူလားလူမိုက်တူလားဒါမှမဟုတ်ရင်ရှင်တန်ရတည်ဖို့အတွက်သူ့ရဲ့ဘဝကိုလောင်းကျေးထားရတဲ့ပုံရိပ်ရောင်အမှုပညာရှင်တူလားဒီစာအုပ်ထဲမှာတော့လျှို့ဝှက်စမ်းကြဲတဲ့ညအမောင်လောကရဲ့နဲ့နဲမှုကိုထိုးဖောက်ပြီးသူတို့ရဲ့ဘဝစိတ်နေစိတ်ထားတွေတခြားလူတွေမတိသေးတဲ့စီကံချက်တွေနဲ့အတူရှင်တန်နေထိုင်ရတဲ့ခက်ခဲကြမ်းတမ်းတဲ့ဘဝတွေအကြောင်းကိုနားထောင်ရမှာပဲဖြစ်ပါတယ်။ဒါကရာဇဝမှုရဲ့ဇာတ်ကြောင်းတစ်ခုတည်းပို့ပြီးတော့လူတားဆန်တဲ့ရင်တွင်းခံစားချက်တွေရုန်းကန်ရမှုတွေနဲ့အမောင်ထဲကနေအလင်းကိုရှာဖွေနေတဲ့ပုံပြင်တစ်ခုဆိုလဲမမားပါဘူး။မြို့ပြရဲ့အရေးတွေကြားကဇက်လန်းတွေနဲ့အတူတူခရီးနှင်ဖို့အစဉ်တစ်ဖြစ်ပြီးဆိုရင်စတော့မယ်မခင်ရွယ်ရီခေါ်ရီလေးကလုံးကြီးပေါလာမော်လမြိုင်တူအချောအလားရိတ်ထူထူထထကြီးမရှိပေမဲ့အပြောအဆိုလှရှားဟန်နဲ့ကနွဲ့ကရအပြုအမူအနေထိုင်ကစန့်ကျင်ဘက်လိမ်များကိုဆွဲဆောင်နိုင်အားလွမ်းရစ်တဲ့တူကယ်ရီယာခေါ်ပျက်စီးအတဲ့အဖို့မိန်းကလေး6ယောက်ကိုဦးစီးပြီးလှရှားနေတဲ့တူအဲ့ဒီအချိန်တုန်းကတော့အဲ့ဒီလိုင်းမှာအရေးပါတော့မိရထားဝန်တန်းပိုင်းနဲ့ရှာဖွေရေးအဖွဲ့များကိုပြည်လဲအောင်ပေါင်းတင်းနိုင်တူထဲမှာရီလေးတယောက်လည်းအပါအဝင်ပါပဲမခင်နွဲရီကမော်လမြိုင်နဲ့ရန်ကုန်ကိုတလကို4ခေါက်မှ6ခေါက်အထိတွာလာလှုပ်ရှားစမြဲရှိခဲ့တယ်ကိုတိုးအောင်ကတလမှာ3-4ခေါက်လူလာခေါက်တုံလှုပ်ရှားနေတူ3-4လအတွင်းမှာပဲသူတို့နှစ်ယောက်မျက်မှန်တမ်းမိလာတယ်အကြည့်ချင်းအစုံများလာတယ်လို့အပြုံးလေးများလဲရောစွတ်ဖိတ်တွဲလာတယ်မခင်နွဲရီကသူ့ကိုသူတို့လိုပင်လှုပ်ရှားနေသူတယောက်လို့ထင်နေတယ်အဲ့ဒီလိုင်းမှာကအတွေ့အကြုံများတူတိုင်းမောင်ခိုလုပ်ငန်းနဲ့ဆက်နွယ်မှုရှိသူများတာဖြစ်တဲ့အတွက်တဦးနဲ့တဦးလုပ်ငန်းအကြောင်းမေးစရာမလိုလုပ်ငန်းအကင်အတွက်အကြီးအသေးကိုတာခန့်မှန်းစရာရှိတယ်ချစ်မိကြတယ်ရီလေးကသူ့အပေါ်ချစ်တဲ့အချစ်မှာလေးလေးနက်နက်လို့မဆိုတာပေမဲ့သူ့အပေါ်လိုက်ရောမှုကိုတော့အစွမ်းကုန်ပေးအပ်ခဲ့တယ်သူကတော့ရီလေးကိုအယူအမူချစ်ခဲ့တာပါဘဝတသက်တာလက်တွဲဖို့အဖြစ်တတ်မှတ်ခဲ့ရတယ်လို့သူရထားတဲ့ပစ္စည်းများကိုထုခွဲပြီးရီလေးနဲ့လက်တွဲ၍ဘဝတစ်ခုတည်ဆောက်တော့မယ်လို့ဆုံးဖြတ်ခဲ့တယ်သူ့မှာငွေကြေးအတော်အတင်းရှိတဲ့အကြောင်းရီလေးနဲ့အတူစီးပွားရေးလုပ်ငန်းလက်တွဲပြီးတအိုးတအိမ်ထူထောင်ဖို့ဖွင့်ပြောခဲ့တယ်ရီလေးကသူ့အကြောင်းကိုဖွင့်ပြောတယ်သူကမုတ်ဆိုးမတယောက်ဖြစ်တဲ့အကြောင်းနဲ့လက်ရှိလုပ်ငန်းမှာသူပိုင်ငွေကြေးနဲ့လုပ်နေရတာမဟုတ်ကြောင်းငွေရှင်တယောက်ရဲ့လက်ဝေခံအဖြစ်လောက်ကင်နေရတဲ့အကြောင်းကိုပွပွလင်းလင်းဖွင့်ပြောလာတယ်သူ့မှာမိသားစုတာဝန်ကိုယူရတဲ့အတွက်လက်ရှိအလုပ်ရှင်နဲ့လက်တွဲဖြုတ်ပြီးမဖြစ်နိုင်တဲ့အကြောင်းနဲ့ရောင်နောက်စတုံးပါမလုပ်နိုင်တဲ့အတွက်ကိုယ်ငွေကြေးနဲ့လုပ်နိုင်တဲ့အခြေအနေရှိလာရင်သူ့ရဲ့စံသားကိုလိုက်ရောမဲ့အကြောင်းပြောတယ်ရီလေးကသူ့အကြောင်းကိုပွလင်းလင်းပြောပြီးနောက်သူ့အကြောင်းကိုမေးလာတယ်ရီလေးအကြောင်းကိုတော့ပြောပြီးပြီအခုအကြောင်းကိုပြောသူကရုတ်တရက်ဘာပြန်ပြောရမှမသိအောင်ဖြစ်သွားတယ်နေအောင်အကိုတိချင်တာလေးတွေမေးရအောင်မယ်ရီလေးပြောတာကိုမယုံလို့မဟုတ်ဘူးနော်တိထားတင်တယ်လို့ထင်တာကိုတိရအောင်မေးရတာသူကရီလေးရဲ့ပထမအိမ်ထောင်အကြောင်းလက်ရှိလုပ်နေတဲ့လုပ်ငန်းအကြောင်းနဲ့မိသားစုအကြောင်းတွေကိုမေးနေတယ်ပထမအိမ်ထောင်မှာသူတို့မောင်ခိုလောကသားတူဖြစ်၍တွားရင်းလာရင်းစုံကြပြီးနှစ်ဖက်မိဘများတဘောဆန္ဒနဲ့အညီအိမ်ထောင်ပြုခဲ့ကြတယ်တနစ်ပဲပေါင်းလိုက်ရတယ်နေဆက်ကိုတော်လန်ကတွားရင်းဒုတိယအခေါက်မှာငှက်ဖြာမိပြီးလမ်းမှာတင်ဆုံးပါသွားတယ်အတူတွားသူများပြန်ပြောမှတိရလို့အလောင်းကိုမတွေ့လိုက်ရပေမဲ့ထုံးစံအတိုင်းစွတ်တုလိုက်ရကြောင်းများအပါအဝင်ပထမအိမ်ထောင်အကြောင်းတွေကိုပြောပြတယ်ဒုတိယပြောပြတာကတော့သူ့ရဲ့လုပ်ငန်းရှင်နဲ့ဆက်နွယ်ပတ်သက်ရာလုပ်ငန်းအကြောင်းနဲ့လုပ်ငန်းတဘောအရမဆက်ဆံ၍မဖြစ်သူများနဲ့တွေရောရှက်တင်ပလူးပလဲဆက်ဆံရသည်များရှိတော်လဲကိုမပအောင်ထိမ့်သိမ်းခဲ့ကြောင်းဖ
ခင်မရှိမိခင်ကြီးနဲ့မောင်နှမ3ယောက်အတူနေထိုင်ကြောင်းမောင်လေးကသူမရဲ့အလုရှင်အိမ်ကမှုတုံလိုင်းပြေးကားမောင်းကြောင်းနဲ့ညီမဖြစ်သူကအိမ်မှုကိစ္စတာဝန်ယူကြောင်းလက်ရှိလောက်ကင်နေတဲ့လုပ်ငန်းမှာကိုပိုင်ငွေကြေးနဲ့မလုပ်နိုင်ပဲလက်ဝေခံလုပ်ရတာကြောင့်စားဝတ်နေရေးပြည်လည်ုံတာရှိကြောင်းစာတိသူတို့မိသားစုအခြေအနေကိုမချွင်းမချံပြောပြခဲ့တယ်သူကခါလောကတွင်ကျင်လည်ခဲ့ရသည့်အကြောင်းကိုဇက်မြုပ်ပြီးသူ့အကြောင်းနဲ့သူ့အခြေအနေကိုမချွင်းမချံဖွင့်ဟလိုက်ရတယ်သူ့မှာငွေကြေးအတင်းရှိကြောင်း4-5တောင်းလောက်နဲ့အရင်အနီးပြုတ်ပြီးသူတို့နှစ်ယောက်လက်တွဲကြဖို့ကိုလည်းတဘောထားညှိကြတယ်ရီလေးကမိမသားတို့အထာအတိုင်းချက်ချင်းလက်မခံအပြောနဲ့မလွမ်းချင်လက်တွေ့အကောင်အထည်ဖော်နိုင်မဲ့အဖြစ်ကိုစကားပရိရတွေ့၍တောင်းဆိုလာတယ်ကျွန်တော်လည်းအဲ့ဒီတော့မှဆရာကိုလွင်မောင်ကိုပျက်စီးတွေကိစ္စနဲ့အိမ်ထောင်ပြုမဲ့ကိစ္စကိုပါဖွင့်ပြောလိုက်ရပါတယ်ပျက်စီးတွေကိစ္စပြောတော့ဆရာကိုလွင်မောင်အတော့ကိုအံ့ဩသွားတယ်မထင်မှဆရာစကားကြားလိုက်ရတယ်လို့ပါဇက်အဟောင်းသားဖြစ်သွားပါတယ်ဒီပျက်စီးတွေကိုခုလောက်အထိဘာမှမလုပ်ပဲဝက်ထားနိုင်တာကိုလည်းလက်ဖြားခါသွားပါတယ်ဒီကိစ္စကကျွန်တော်ဖြစ်လိမ့်မယ်လို့သူလုံးဝမထင်ခဲ့တဲ့အကြောင်းကိုပါဖွင့်ပြောခဲ့ပါတယ်ကျွန်တော်ကအဲ့ဒီနေ့ကတည်းကဆရာသမားကိုပြောဖို့ပြန်ခဲ့တာဖြစ်ပေမဲ့အဲ့တဲ့တွေပါလာလို့မပြောတဲ့အကြောင်းနဲ့နောက်ပိုင်းဖြစ်လာတဲ့အခြေအနေတွေကြောင့်မပြောဖြစ်ခဲ့တဲ့အကြောင်းပြောပြီးဆရာကိုတောင်းပန်လိုက်ရပါတယ်ပျက်စီးတွေဘယ်လိုထုခွဲရမှာကိုသူကမကျွမ်းပျက်စီးတွေဘယ်လိုထုခွဲရမယ်ကိုမကျွမ်းပဲအယောင်ဈေးကွက်ထဲဝင်ရင်တစ်ချက်ထဲနဲ့ကွိခနဲ့လက်ထိတ်ကွင်းထဲရောက်သွားလိမ့်မယ်သူတို့လောကသားများနဲ့အဆက်အဆံအဆက်အတွေ့ရတဲ့နေရာတွင်တာပျက်စီးကိုထုခွဲလို့ရတယ်ရွှေထဲကိုထုခွဲဖို့ကအကြောင်းမဟုတ်စိတ်နဲ့ပဒများနီလာစတဲ့ကြောင်းမြတ်ယတနာများကိုထုခွဲဖို့ကြတော့ကိုဟာကိုရောင်းရေးဝယ်တာလို့မရလက်ခံထုခွဲပေးမဲ့အဆက်အတွေ့တမားထံပို့ရတယ်တန်ရတန်ဖိုးမရစေကမူနောက်ကြောင်းစိတ်ချရတယ်ကျွန်တော်တို့လောကသားတွေကငွေသားရမှတာအပြည့်အဝတုံးရတာပါခုလိုပျက်စီးကြီးမျိုးတွေရလာရင်တန်ရတန်ကြေးရဲ့လို့မရကြပါဘူးနောက်ကြောင်းရှင်းဖို့ကိုအဓိကထားပြီးလက်ခံထုခွဲပေးတဲ့အဆက်အတွေ့တမားထံပို့ရပါတယ်တန်ရတန်ကြေးထက်တဝက်ကြေးလောက်နဲ့ထုခွဲရတာပါပျက်စီးတွေကိုကိုလွင်မောင်ကထုခွဲပေးနေကြဖောက်တယ်စီပို့ပြီးထုခွဲပေးပါတယ်ဘယ်၍ဘယ်များရသည်ကိုတော့အတိအကျမတိလက်ထဲအရောက်ဆရာကိုလွင်မောင်ပေးလာတီးငွေမှာတသိန်းနဲ့မှ2000စိတ်ထဲမှာနဲတယ်လို့အထင်တရောက်ပေမဲ့ပြော၍မကောင်းတော့အကြောင်းကြောင့်ဘာမှမပြောတော့ပဲရလာသမျှကိုလက်ခံပြီးရီလေးနဲ့ကိစ္စအကောင်အထည်ဖော်ဖို့ကိုတာအာယုံစိုက်လိုက်တယ်ရီလေးနဲ့လက်တွဲပြီးသူတို့လုပ်ငန်းခွင်ထဲဝင်၍လောက်ကံရန်ဆုံးဖြတ်ထားတဲ့အတိုင်းအဲ့ဒီကိစ္စကိုအကောင်အထည်ဖော်လိုက်တယ်အပြောနဲ့မဟုတ်လက်တွေ့အပြားနဲ့ပြောနိုင်ဆိုနိုင်ပြီးဖြစ်တော့ကြောင့်အဲ့ဒီကိစ္စမှာအလွယ်တကူပင်ပြီးမြောက်သွားတယ်နှစ်ဦးနှစ်ဖက်အပြေအလဲညှိလို့ရပြီးတဲ့နောက်မှာကိုလွင်မောင်ကသူ့အကိုအဖြစ်ပါဝင်၍ရီလေးတို့ရက်ွက်လူကြီး4-5ယောက်ကိုဖိတ်ကြားအခန့်ပြီးတရဝင်းဇနီးမောင်နှံအဖြစ်လက်တွဲလိုက်ကြတယ်ကျွန်တော်ပဲအလုတ်ဟောင်းကိုစွန့်ပြီးအလုတ်တစ်ကွင်ထဲမှာလှုပ်ရှားခဲ့ပါတယ်ကျွန်တော်ဟာခြေတလုံးအိမ်တိုင်ဘဝကနေအိမ်နဲ့ရာနဲ့အိမ်တိုင်ထူပြီးဘဝကိုအခြေချဖို့ကြိုးစားလိုက်ရတာမို့ကျွန်တော်ဘဝတသက်တာပထမဆုံးတော့ဂျီနူပီတီကိုလက်လိုက်ထင်ခံစားလိုက်ရပါတယ်အတီတကြဘဝတစ်ခုထူထောင်လိုက်ရပြီးလို့လဲဂျေနာနှစ်သိမ့်မှုဖြစ်ခဲ့ရပါတယ်အဲ့ဒီအချိန်ကငွေ3သိန်းကျော်ဆိုတာနဲတဲ့ငွေမှမဟုတ်ပါဘူးမောင်ခိုလောကမှာလက်ဝေခံမဟုတ်ပဲလက်ရင်းငွေကင်ပြီးအလုံးလုံးလို့ရတဲ့အခြေအနေပါအစဥပိုင်းမှာရီလေးကလုပ်ငန်းကိုဥဆောင်လမ်းပြတယ်သူကတွဲဖော်နောက်လိုက်ငွေလုံးငွေရင်းကင်ပြီးလုံနိုင်တဲ့အခြေအနေရှိလာတော့ကြောင့်လုပ်ငန်းခွင်နဲ့လုပ်ငန်းပိုင်းကိုပါပြောင်းလိုက်ကြတယ်မော်လမြိုင်ရန်ကုန်လိုင်းကနေမော်လမြိုင်ကျုံဒိုးမော်လမြိုင်မြဝတီပိုင်းဖက်ကိုခွင်ပြောင်းလိုက်ကြတယ်အဲ့ဒီလိုင်းကိုတက်ဖို့ကတော်ယုံတင့်ယုံငွေကြေးကင်ပြီးတက်လို့တော့မကိုက်အဲ့ဒီလိုင်းကလက်လီလိုင်းမဟုတ်ဘူးလက်ကားလိုင်းတအုပ်စနှစ်အုပ်စ10ထက်စ15ထက်စစကားမပြောရအထုပ်အထည်လိုက်အစုအပုံလိုက်အဝယ်ဈေးတွင်ဝင်ရတိလိုင်းအဲ့ဒီအချိန်ကအနည်းဆုံးငွေ9000လောက်မကင်နိုင်ပဲအဲ့ဒီလိုင်းခွင်ထဲကိုဝင်လို့မရဘူးငွေပါယုံဝယ်နိုင်နဲ့လဲအလုတ်ကမဖြစ်တင်အယောင်ထိုင်းအယောင်တွက်ပျက်စီးကိုအရွေတက်ဖို့ကလည်းလိုတယ်ဝယ်တက်ချမ်းတယုံနဲ့ဘီယောလားဆိုတော့မဟုတ်ပြန်ဘူးဝယ်ယူလာတဲ့ပစ္စည်းများလမ်းကျော်ရှင်းနဲ့လိုရာခရီးရောက်ဖို့အကြံအဖန်အလက်အပတ်ကျွမ်းဖို့ကလည်းလိုသေးတယ်အဲ့ဒါကတော့အရေးအကြီးဆုံးပဲ
ဒီအထာတဘောတဘာဝကိုပိုင်နိုင်ကျွမ်းဝင်သွားသူကရီလေးလုပ်ငန်းတစ်ခုလုံးကိုရီလေးကပဲခေါင်းဆောင်သွားတယ်သူကအဖော်ဆိုပေမဲ့ရီလေးအနားမှာအမြဲတမ်းတွေ့ကက်နေလို့ကမရရီလေးတယောက်တည်းလောက်ရတဲ့ကိစ္စမျိုးကြတော့သူကခွာပေးရတယ်ဒါကူတော့လုပ်ငန်းတဘောအရာသူကလည်းနားလည်မှုရှိခဲ့ပါတယ်အတော်လေးအလုပ်ဖြစ်ခဲ့ကြတယ်မူလနေထိုင်ခဲ့တဲ့ရီလေးတို့ပိုင်အိမ်ကလေးကိုရောင်းပြီးမော်လမြိုင်မြို့စွန်မှုပုံတော်လမ်းပေါ်မှာခြံဝိုင်းလေးနဲ့တင့်တော့အိမ်တလုံးကိုဝယ်လိုက်နိုင်တာကြောင့်လုပ်ငန်းနဲ့စီးပွားရေးပြည်လည်ခိုက်တယ်သူကိုလည်းတအိမ်သားလုံးကဦးစားပေးအလေးထားဆက်ဆံခဲ့ကြတယ်ကျွန်တော်ဘဝဟာအတော်လေးဆိုပြေပြီးမကျင်နာစရာဖြစ်ခဲ့ပါတယ်ကျွန်တော်ဘဝဟာအတော်ကလေးကိုဆိုပြေပြီးကျင်နာစရာဖြစ်ခဲ့ပါတယ်ကျွန်တော်လည်းဒုစရိုက်လုပ်ငန်းနဲ့လုံးဝကင်းပြတ်သွားပါတယ်မောင်ခိုအယောင်းအဝယ်လုပ်ငန်းဟာဥပဒေနဲ့မလွတ်ကင်းပေမဲ့ဒုစရိုက်လုပ်ငန်းတော့မဟုတ်ပါဘူးတခါတရံအထူးအဖွဲ့ဆင်းလာပြီးအဖမ်းအဆီးကိစ္စမျိုးကြုံရပေမဲ့လူတော့အန်တရယ်မဖြစ်ပါဘူးပျက်စီးတချို့တဝက်အရှုံးခံရတာမျိုးပဲရှိပါတယ်အဲ့ဒီအချိန်တုန်းကမောင်ခိုလုပ်ငန်းဟာအတော်လေးလွတ်လပ်လုပ်လို့ရတဲ့အနေအထားရှိပါတယ်၃ခေါက်မှ၂ခေါက်လွတ်ပြီးတစ်ခေါက်မိရင်တောင်အကြောင်းမဟုတ်ပါဘူးအဲ့ဒီလောက်အထီးတွက်တာကြိုက်ပါတယ်အပေးအယူပြေလဲရင်ပြေလဲတလောက်အလုပ်ဖြစ်ပါတယ်ရီလေးကအဲ့ဒီဖက်မှာအတော်လေးအထာကျင်ညက်တာကြောင့်အလုပ်ဖြစ်ခဲ့ပါတယ်ဒါပေမဲ့ရီလေးကအလုပ်ချေလန်းကျဲလာတလောက်လုပ်ငန်းနဲ့တက်ဆိုင်တဲ့အတိုင်းအဝိုင်းနဲ့လည်းအဆက်အဆံများလာတယ်လုပ်ငန်းပိုင်းဆက်ဆံရတူအတိုင်းအဝိုင်းမှာကအမျိုးသမီးမပါအမျိုးသားတွေကြီးပဲကြီးတူလဲပါတယ်ရွယ်တူလဲပါတယ်ငယ်တူလဲပါတယ်သူတို့နဲ့တွဲလာလှုပ်ရှားမှုအချိန်နဲ့အခါနဲ့မဟုတ်တိအထိအခြေအနေမျိုးရှိလာတယ်အဲ့ဒီအခါမျိုးမှာသူကအဖော်အဖြစ်ပင်မပါရအပြင်မှာတွာလာလှုပ်ရှားရတာကတမျိုးအိမ်မှာဝိုင်းဖွဲ့အခမ်းရတာကတဖုံဖြင့်ပတ်ဝန်းကျင်အမြင်ဆောင်းစရာဖြစ်လာတယ်အိမ်မှာတောက်ဝိုင်းစားဝိုင်းဖွဲ့တဲ့အခါထိကပါကြီးကပါအပြောအဆိုများမှာနားမခံတာအောင်ရှိရတဲ့အပြင်ကြီးစွာသောစိတ်အနှောက်အယှက်ကိုဖြစ်ရတယ်ရီလေးရဲ့ပြောဆိုဆက်ဆံပုံအပြုအမူတွေကလိုအပ်တီထက်ပုံမလိုကဲနေတယ်သူတို့ပျက်စီးများအားကယ်ရီယာလုပ်ပေးတဲ့ခောက်ကျေးစားအမျိုးသမီးအပြိုစင်ကလေးများကိုပင်ဒူမကွေထဲသို့ဆွဲတွင်းပြီးအတုံးတော်ခံစီဒီအထိမလုတ်အပ်ဒီများကိုပါလှုပ်လာတယ်ဒီကိစ္စနဲ့ပတ်သက်ပြီးဒီလောက်ထိအောင်ခြေလမ်းမကျဲတင့်ကြောင်ပြောတာကိုရီလေးကလုပ်ငန်းအကြောင်းပြချက်ဖြင့်ကာကွယ်ပြောဆိုခဲ့တယ်လုပ်ငန်းတဘောအရာလုပ်ရတာကိုတိနေပါလျက်ဒီလိုမျိုးပြောရပါမို့လားဟုစကားအရာဖြင့်ရင်တီနှုတ်တုတ်ပြန်ခဲ့ယုံတွင်မကအရွက်တိုက်တဲ့အပြုအမူများကိုပါပြလာတယ်အဲ့ဒီကားစပြီးသူတို့နှစ်ယောက်ကြားမှာနားလည်မှုလျော့ပါလာတယ်အပေးအယူမများဖြစ်လာသည့်ဆက်ဆံရေးတင်းမာလာတယ်စကနိုင်လူပြောတဲ့အပြောတွေယဉ်တီးလာတယ်တွဲမလားခွဲမလားဆိုတဲ့တွဲရေးခွဲရေးအခြေအနေတို့တိုင်ရောက်လာတယ်သူ့ကိုတလေးတစားဆက်ဆံခဲ့တဲ့မိသားစုအတိုင်းအဝိုင်းကပါမထေမဲ့မြင်ပြုလာကြတယ်ယောက်ျားတယောက်လောက်ရမယ့်အလုပ်မျိုးကိုမိန်းမတန်မဲ့ဆုံဆဆာချဖွေလောက်ကင်နေတာကိုဟိုနဲ့ဒီနဲ့စကားတင်းဆိုရပါမို့လားဟုမထိခလုတ်အပြောများဖြင့်နားပူနားစာလှုပ်လာကြတယ်သူကရီလေးကိုနီလန်းအတွယ်နဲ့သူတို့အိမ်ထောင်ရေးပဏိပခပြေလဲစီရန်စ조사ခဲ့ပေမဲ့အရာမထင်ရီလေးကအပြတ်ပြောလာတယ်လုပ်ငန်းနဲ့ပတ်သက်ပြီးနောက်ထပ်ဘာမှမဆွဲဖက်ဖို့နဲ့သူမိသားစုနဲ့တီချားနေထိုင်ဖို့လုံးဝစဉ်းစားမှာမဟုတ်ဟုယတိပြပြောလာတယ်ရီလေးကိုကျွန်တော်ကစူးစူးနစ်နစ်ချစ်ခဲ့တာပါဆရာသူကကျွန်တော်အပေါ်ရန်ကြောအချစ်နဲ့စီးပွားရေးဆက်ဆံလက်တွဲခဲ့တာကိုကျွန်တော်တိလာတဲ့အချိန်မှာကျွန်တော်တို့နှစ်ယောက်ရဲ့အိမ်ထောင်ရေးပဏိပခဟာပောက်ကွဲမဲ့အဆင့်ကိုရောက်လာခဲ့ရပါတော့တယ်။တိုးအောင်တွဲလို့မဖြစ်တော့တဲ့အခြေအနေတွင်ဘယ်လိုနည်းနဲ့ခွဲရမည်ကိုစဉ်းစားရပြီးအဓိကမှာငွေရေးကြေးရေးကိစ္စအဲ့ဒီကိစ္စမဆွေးနွေးခင်သူရန်ကုန်တို့ထွက်ခဲ့တယ်။ဆရာကိုလွင်မောင်နဲ့တွေ့ပြီးအကြံဉာဏ်နဲ့အကူအညီတောင်းခံဖို့ဖြစ်တယ်။မော်လမြိုင်မှာသူတို့ကအတိုင်းအဝိုင်းနဲ့သူကတကောင်ကျွဲ့လိတ်ခဲတဲလဲပြောစရာဆိုစရာရှိလာရင်အိမ်နီးချင်းတူနဲ့နှစ်ဦးလောက်ကလွဲပြီးသူ့ဖက်မှာကြောထောက်နောက်ခံမရှိတာဝန်ရှိသူရက်ွက်လူကြီးများနဲ့ရဲစခန်းတာဝန်ရှိသူများနဲ့သူကယင်းနှီးကျွမ်းဝင်နေသည်ရီလေးနဲ့အိမ်ထောင်ပြုတဲ့အချိန်ကသူထုတ်ပေးခဲ့တဲ့ငွေရင်းနှီးငွေမှာလဲသူတို့နှစ်ယောက်တာတီးကိစ္စစာရွက်စာတမ်းနဲ့ပေးဒီကိစ္စမဟုတ်တယ်လို့အတိတက်တွေကလည်းမရှိလမ်းခွဲရေးကိစ္စထုံးဖြတ်ပြီးရင်မပြောမဖြစ်ပြောရတော့မှာကငွေရေးကြေးရေးကိစ္စသူတို့ဖက်ကဘယ်လိုတုတ်ပြန်လာမလဲရီလေးနဲ့လက်တွဲမဲ့ကိစ္စတုန်းကကိုလွင်မောင်သူ့ဖက်ကပါခဲ့တယ်လို့ငွေရေးကြေးရေးကိစ္စလဲကိုလွင်မောင်ပဲတည်တယ်
ဒါကြောင့်ကိုလွင်မောင်နဲ့တိုင်ပင်ဖို့ထွက်ခဲ့တယ်သူနဲ့ကိုလွင်မောင်မစုံဖြစ်ကြဒီမှာ6လကျော်9လလောက်ရှိသွားပါပြီမော်လမြိုင်မြဝတီကျုံတိုးဘက်လိုင်းပြောင်းခဲ့တာကြောင့်ရန်ကုန်ကိုမရောက်ဖြစ်ခဲ့စီးပွားရေးလောဘဇောနဲ့အစအူပိုင်းမှာစွန့်ပြန့်ကြည်နူးစရာအိမ်ထောင်ရေးအခြေအနေကြောင့်ဆရာကိုလွင်မောင်နဲ့ပေါင်းဟောင်းတင်းဟောင်းလက်တွဲဖော်များကိုတတိတရားမရှိလားတခါတရံလောက်တာတတိတရားရှိခဲ့တယ်ကိုလွင်မောင်စီရောက်တော့လုံးဝမမျှော်လင့်ခဲ့သည့်ပြောင်းလဲမှုကြီးနဲ့ကြုံတွေ့လိုက်ရတယ်လက်ကြောမတင်းခဲ့တဲ့ကိုလွင်မောင်မှာလက်ကြောတင်းသူတယောက်ဖြစ်နေပြီစီကရက်လက်ကြားကမချပဲကြော့မမော့လေးနေခဲ့တဲ့ကိုလွင်မောင်ကိုပိုင်လက်ဖက်ရည်ဆိုင်လေးမှာကိုယ်တိုင်လက်ဖက်ရည်ဖြော်သူအဖြစ်တွေ့လိုက်ရတယ်တန်တာရီလားပုံပြင်လားယုံတန်းစကားလားလို့ပြောင်းလဲသွားတဲ့အပြောင်းအလဲလက်ဖက်ရည်ဆိုင်မှာကြီးမမာလက်ဖက်ရည်ဆိုင်တော့မဟုတ်စပွဲဝိုင်းလေး6လုံးစာလက်ဖက်ရည်ဆိုင်လေးဖြစ်တယ်တောက်တုံးတူဆိုင်ထိုင်တူစပွဲတုံးလေးဝိုင်းစာလောက်တော့မပြတ်ရှိတယ်ဆိုင်ကလေးကအင်ရှိကွက်လာမြေပုံမှာနှစ်ဖက်ရထဲလေးထိုးပြီးဖွင့်ထားတဲ့အိမ်ဆိုင်သူကလက်ဖက်ရည်ဖြော်နေတဲ့ကိုလွင်မောင်ကိုတွေးလိုက်ရတော့ဘာပြောပြီးဘယ်လိုနှုတ်ဆက်ရမည်ကိုပင်မေ့ပြီးကြောင်အန်းကြီးဖြစ်သွားရတယ်သူကတအံ့တော်မျက်နှာရိပ်ဖြင့်ကိုလွင်မောင်ကိုနှုတ်ဆက်ပြီးပါလာတဲ့အိတ်ကိုချ၍နှုတ်ဆက်လိုက်ရတယ်ကိုလွင်မောင်ကတတိငြိမ်အပြုံးဖြင့်တုတ်ပြန်တယ်ကိုလွင်မောင်ကိုယ်တိုင်ဖြော်ပေးတဲ့လက်ဖက်ရည်ကိုဆိုင်အလုပ်သမားလေးကသူထိုင်နေတဲ့စပွဲပေါ်တို့လာချပေးတယ်ကိုလွင်မောင်ကသူနဲ့စကားမပြောအားသေးလက်ဖက်ရည်ဖြော်နေရမှလမ်းပြောတယ်တိုးအောင်ရေးအိမ်ပေါ်မှာမင်းအမရှိတယ်အိမ်ပေါ်တွားလိုက်အောင်ပြီးတော့ငါတက်ခဲ့မယ်အိမ်ပေါ်တက်လိုက်တော့ကြက်တုံအခုံတင်းနေတဲ့မမတန်းကြီးကိုတွေ့ရတယ်ဘယ်တော့ကရောက်ခဲ့ကြောင်းဘာအကြောင်းမေးပြီးမိမရသွားလို့တို့ကိုမင်းနေပြီပေါ့ဘာညာစကားနာထိုးအပြောလေးများနဲ့စီးကြိုလိုက်တယ်သူကမတ်တန်းကြီးကြက်တုံအခုံတင်းနေတဲ့အနားမှာဝင်ထိုင်ပြီးကိုလွင်မောင်နဲ့မတ်တန်းကြီးတို့အတွက်ရည်စူးယူလာတဲ့လုံကြီးစအင်ဂျီများနဲ့ခောက်ထီးနလက်ကိုထုတ်ပေးလိုက်တယ်မတ်တန်းကြီးကပြုံးပြီးခေါင်းတညစ်ဖြစ်ပေးလာတဲ့လက်ဆောင်များကိုယူပြီးလုံကြီးစအင်ဂျီစများကိုဖြန့်ကျက်ပြီးသူဤတိတမှုကိုလိုက်လဲတော့အပြုံးဖြစ်တုတ်ပြန်လိုက်တယ်ပြီးတော့လုပ်ငန်းကင်ငါအခြေအနေနဲ့အိမ်ထောင်ရေးအခြေအနေကိုမေးမြန်းခဲ့တယ်ကဲကျွန်တော်အကြောင်းကိုထားပါအောင်ဆရာနဲ့မမတို့အပြောင်းအလဲအကြောင်းကိုပြောပါအောင်ကျွန်တော်တော့ဘလို့မှမစင်စားတတ်အောင်မပြောတတ်အောင်ကိုဖြစ်သွားရတယ်မမကိုလွင်မောင်ဤအခြေအနေမှာသူတို့လောကလမ်းကြောင်းပေါ်တွင်ဘလို့မှဆက်လက်ရတည်လို့မဖြစ်တော့အောင်အခြေအနေအရရအပြောင်းအလဲရှိလာတဲ့အကြောင်းသူတို့လုပ်ငန်းကိုမစွန့်လို့ရင်အိုးရိုးအပြင်လူအဖြစ်မှာရက်တည်၍မရနိုင်တော့ကြောင်းနေပြီးတော့ရဲတပ်ဖွဲ့အတွင်ပြောင်းပြီးနောက်အခြေအနေတွေအကုန်လုံးပြောင်းလဲသွားကြောင်းရက်ွက်ထဲမှာဆက်လက်နေထိုင်လို့မဖြစ်နိုင်တဲ့အခြေအနေဖြစ်လာကြောင်းအဲ့ဒါကြောင့်အဲ့ဒီလောကနဲ့လုံးဝအဆက်အသွယ်ဖြတ်ပြီးကောင်းရောင်းကောင်းဝယ်လှုပ်ရှားနေထိုင်တော့မယ့်အကြောင်းရက်ွက်လူကြီးဆောင်ရမျက်မှောက်မှာလက်မှတ်ထိုးပြီးတက်ဆိုင်ရာရဲစခန်းမှာလည်းဝန်ခံချက်လက်မှတ်ထိုးပြီးခုမြင်တဲ့အတိုင်းပဲလောက်ကင်စားတောင်းနေကြတာပဲစားတဲ့အကြောင်းပြောပြတယ်ခုလိုခံဝန်ချက်လက်မှတ်ထိုးပြီးခုလိုလုံနေတော့ကောတက်ဆိုင်ရာကယုံကြည်ရလားစားပလင်းလူဆိုးထင်းတွေကတော့စောင့်ကြည့်နေကြတာပေါ့အနောက်အရှက်တော့မပေးပါဘူးမင်းအကူကလည်းအရင်လိုတွတ်လာလှလှရှာရှာမျိုးမလုပ်တော့ဘူးအားနေရင်လည်းအိမ်မှာပဲနေတယ်မမကမနေမိုဟင်ကရောင်းတယ်ဝယ်စရာချမ်းစရာရှိရင်တော့အဖျော်ကောင်လေးကိုပဲလွတ်တယ်ကောင်လေးမရှိတဲ့အချိန်တော့သူကိုယ်တိုင်အဖျော်ဝင်ရတာပေါ့ဆိုင်ဝင်အကျိုးအများအကြောင်းမေးကြည့်တဲ့အခါတော့စားဝတ်နေရေးပြည်လေယုံတော့အကျိုးအများရှိတဲ့အကြောင်းပြောပြတယ်တခုတော့ရှိတာပေါ့မောင်တိုးအောင်ရမမတို့အရင်တုန်းကတော့ဖော်ဝတ်ဖော်စားဖော်တုံရတာပေါ့အခုတော့အတိုင်းအတာနဲ့တုံရတာပေါ့တခုတော့ချူချာချက်ရှိလာတယ်လေဖော်တီတုံးဆွဲနေတုန်းကအမြဲတမ်းတထိတ်တလန့်လန့်နဲ့ရင်ပူနေရတယ်စိတ်လေစိတ်ထွေနေရတယ်အခုတော့ရင်အေးတယ်ရင်ငိမ့်တယ်ဘယ်နည်းလဲဆိုတဲ့ပူပင်တော့ကမရှိတော့ဘူးဒါနဲ့မင်းအခြေအနေကောကောင်းတယ်မဟုတ်လားလုပ်ငန်းဟောင်းနဲ့တကောပြက်ရက်လားသူကသူဤအခြေအနေကိုအကြမ်းဖြင့်ပြောပြလိုက်ရတယ်လုပ်ငန်းကင်ငန်းအခြေအနေကောင်းပေမဲ့အိမ်ထောင်ရေးအဆင်မပြေတဲ့အကြောင်းအဆင်မပြေရတဲ့အကြောင်းကိုပြောပြရင်ရှေ့ပါဆက်လို့ရမယ်ကိုမတိသည့်အတွက်ဆရာနေတိုင်ပင်ရလာရသည့်အကြောင်းပြောပြလိုက်တယ်မတ်တန်းကြီးကတော့မောင်ခုလောကမှာဒီလိုကိစ္စများကအဆန်းမဟုတ်တဲ့ဖြစ်ရိုးဖြစ်စဉ်ကိစ္စမျိုးဖြစ်တာကြောင့်ကိုယ့်ဖက်ကသဘောထားကြည့်ဖို့လိုကြောင်းကိုယ့်အပြင်နောက်တစ်ယောက်ဆိုတာမျိုးဖြစ်ရင်တော့တမျိုးတစ်ဖုံစဉ်းစားတင့်ကြောင်းနဲ့အခုအတိုင်းပိုနေမြဲကြားနေမြဲဆက်နေပြီးငွေကြေးကိစ္စအတွက်ကိုယ့်ဖက်ကနိုင်အောင်လုပ်ပြီးမှတာလမ်းခွဲဖို့ကိစ္စကိုစဉ်းစားတင့်ကြောင်းပြော၏
လက်ဖက်ရည်ဖြော်တဲ့ကောင်လေးရောက်တဲ့နောက်လူပါချိန်ဖြစ်တဲ့အတွက်ကိုလွင်မောင်အနားယူရန်အိမ်ပေါ်ကိုတက်လာတယ်ကိုလွင်မောင်ကိုလာရင်းအကြောင်းပြောပြရတယ်တိုးအောင်မင်းကိုအစကတည်းကငါအတန်တန်တတိပေးခဲ့တာပဲကွာမင်းကအယူအမူဖြစ်နေတော့ငါပြောတာကိုနားမဝင်ခဲ့ဘူးမဟုတ်လားအခုပြဿနာကရှင်းဖို့မလွယ်တဲ့ပြဿနာအဆင်ရောက်နေပြီဆိုတော့ငါလည်းဘာလို့ရမယ်လို့ပြောဖို့မလွယ်ဘူးတခုတော့ရှိတယ်မင်းကစပြီးလမ်းခွဲမယ်ဆိုရင်တော့မင်းရပိုင်ခွင့်ကပြောဖို့မလွယ်ဘူးဒီတော့သူကမပေါင်းနိုင်တော့ပါဘူးဆိုတဲ့အခြေအနေမျိုးရောက်အောင်မင်းဖန်တီးပြီးတော့ဒီလိုလုပ်ရမယ်ဆိုတာကိုမင်းဟာမင်းစဉ်းစားဘယ်လိုလုပ်ရမလဲဆိုတာကိုမင်းဟာမင်းပဲစဉ်းစားစီစဉ်အကွက်ရိုက်လုပ်ပြီးတော့ကိုလွင်မောင်ကဒီများလောက်ပဲပြောတယ်သူခါလောကနဲ့လုံးဝပတ်သက်မှုမရှိတော့တဲ့အတွက်သူ့အိမ်မှာတဲခုနေစဉ်ထိုလုပ်ငန်းနဲ့လုံးဝမပတ်သက်ရန်တတိပေးစကားပြောတယ်ရန်ကုန်မှာတပတ်လောက်နေပြီးပါလာတဲ့ငွေပြခါနီမော်လမြိုင်တို့ပြန်ခဲ့တယ်ဘာလို့ရမယ်ဆိုတဲ့ယတိပြဆုံးဖြတ်ချက်တော့မပါမော်လမြိုင်ရောက်မှအခြေအနေကြည့်ပြီးသူရတင်ရထိုက်တာတောင်းမယ်ရတဲ့ငွေကြေးနဲ့ရန်ကုန်ပြန်ပြီးကိုလွင်မောင်တို့နဲ့အတူလောက်ကင်စားတောင်းနေထိုင်တော့မယ်ဆိုတဲ့စိတ်ကူးစိတ်တန်တော့ပါလာတယ်သူရဲ့စိတ်ကူးကိုသူ့ဆရာအားမပြောခဲ့ပေမဲ့မတ်တန်းရီကိုတော့ပြောဖြစ်ခဲ့တယ်မော်လမြိုင်ပြန်ရောက်တော့မထင်မှရတော့ရီလေးဤအလက်အပတိုက်ကွက်နဲ့စုံစည်းလိုက်ရတယ်သူရန်ကုန်တွားနေတဲ့အချိန်မြဝတီတို့တက်နေကြသူတို့ဤလုပ်ငန်းတမားတယောက်အားငွေ9000နဲ့ထည့်ပေးလိုက်ရာတောင်ကျန်းသူများထောင်ထားတဲ့မိုင်းထိပြီးငွေထည့်ပေးလိုက်သူတေဆုံးသွားတာနဲ့အတူငွေများလဲပါသွားကြောင်းတည်င်းဆိုဖြင့်စီးကြိုလိုက်တယ်သူတို့လောကသားများထံစုံစမ်းကြည့်တဲ့အခါမော်လမြိုင်မှ၄ယောက်ပါသွားကြောင်းနဲ့ဘယ်သူဘယ်ဝါဆိုတာကိုတော့တိလိုက်ရတယ်သူတို့ငွေထည့်ပေးလိုက်တဲ့သူဆိုသူလဲပါသွားတာမှန်တယ်တကယ်ငွေပါမပါဆိုတာကိုတော့ကာယကံရှင်အိမ်ကလည်းမပြောနိုင်သူတို့မှလည်းသူတို့အပူနဲ့သူတို့မို့ထိုကိစ္စကိုမင်းများစုံစမ်းရဒီမှာမလွယ်သူတို့လောကမှာငွေထက်ပေးပြီးလုပ်ငန်းစတူလုပ်ကြတီလုပ်နီးလည်းရှိတယ်အမြတ်ငွေကိုငွေထက်ပေးတဲ့သူက100မှာ40ကိုယ်တိုင်သွားသူက160အကျိုးအမြတ်ကိုအဲ့ဒီလိုခွဲဝေယူကြတဲ့ထုံးစံရှိတယ်စရိတ်စကားနဲ့အပေးအကမ်းကုန်ကြစရိတ်ကိုတဝက်စီကြားခံရတဲ့ထုံးစံရှိတယ်အဖမ်းအစည်းပြဿနာပျက်စီးအသိမ်းခံရတဲ့ကိစ္စပြဿနာမျိုးရှိခဲ့ရင်တော့ကိုပါအဆုံးခံရတယ်ဒီလိုပြဿနာမျိုးပေါ်ခဲ့ရင်သူတို့လောကမှာလိန်လို့မရဘူးဘယ်နေရာမှာဘယ်လိုဖြစ်ခဲ့တဲ့ပြဿနာအမှန်ဟုတ်မဟုတ်ကိုချက်ချင်းသိနိုင်တယ်ဒါကြောင့်သူတို့လောကမှာပျက်စီးတဲ့ပို့ပေးသူကယ်ရီယာကလည်းလိန်လို့မရခုကိစ္စမျိုးကြတော့မကြုံစဘူးထူးခြားသည့်အဖြစ်သူကရိုက်ကွက်မဖော်ခင်သူတို့ကကွက်ကြော်ရိုက်သွားပြီဖြစ်ပျက်ခဲ့တဲ့ကိစ္စကတော့အမှန်ပဲသူရန်ကုန်ထွက်သွားပြီး3ရက်မြောက်နေ့မှာဖြစ်တဲ့ကိစ္စဒါပေတိဒီကိစ္စမျိုးဆိုတာချက်ချင်းကြီးစီစဉ်ရတဲ့ကိစ္စမျိုးမဟုတ်တပတ်တန်ဒီ10ရက်တန်ဒီကြိုတင်စီလာရိုက်ပြီးစီစဉ်ရတဲ့ကိစ္စမျိုးတကယ်ဆိုသူရန်ကုန်မတွားခင်သူ့ကိုဖွင့်မပြောခဲ့ဒီကတော့မယိုတာတိတဘောတက်ရောက်နေတယ်ဒါပေမဲ့လည်းကိုဖက်ကတန်တရားကိုဖွင့်ပြောလိုက်ရရင်အကြောင်းထူးစရာမရှိပဲမိမကောင်းရန်တွေ့ပြန်ပဲ့တာကိုပဲခံရမယ်ရီလေးကတရုပ်ဆောင်လဲကောင်းတယ်ဘယ်ကိုမှမတွားမလားခါတိုင်းလိုချက်တမနေတော့တငုံငူတမိုင်မိုင်နဲ့အပူရုပ်ရာနှုံးပြစ်ထင်ဟနေတယ်မြည်တော့မှပြောเสียလို့เสียမရှိသည့်ကိစ္စကိုပြောနေရင်အပြောပဲအဖတ်တင်မယ်ဒီကြားတဲ့ရောက်ခမကြီးကတမောက်သူပြဿနာလို့ဒီလိုဒီပုံဖြစ်ရတယ်လို့သူ့ကြောင့်ဟုသူ့ဖက်ကိုအပြစ်ဖို့စကားနာထိုးလာတယ်ရှေ့လည်းမဆောင်နောက်ကလည်းမလိုက်ဘေးတိုက်အရွက်တိုက်လို့ဒါဒီလိုပြဿနာဖြစ်လာရတယ်လို့ဆွဆွဲချက်ဖြင့်မလို့တမရရင်တီအပြောအဆိုများဖြင့်ထိုးနေလာတယ်ရီလေးကားဆိုသူ့ကိုအဖက်မလို့ချင်တဲ့ပုံဟန်ဖမ်းပြီးမိမတားတို့အထာမျိုးစုံဖြင့်ပြဿနာမျိုးစုံကိုပုံကြီးချက်နေတယ်ရောက်ခမနဲ့မိမတာမဟုတ်အရက်ကလေးတမြများနဲ့ရောက်ဖကပါဝင်နောက်နေပြန်တယ်စော်ကားမော်ကားမှုအတိုင်းအတာလွန်ကဲလာပြီးမို့မဖြစ်သင့်ရတော့ကိုထိလက်ရောက်မှုပါတီအခြေအနေဖက်တို့ဥတီလာနေပြီဒီတို့တော့အခြေအနေကိုရောက်ခဲ့ရင်မိအေးနှခါနာဆိုတယ်လို့ဖြစ်ရမှာကကိုဆုံးလဲဆုံးမယ်ရှုံးလဲရှုံးမယ်မပြောမဖြစ်တော့လဲလမ်းခွဲစကားကိုပြောလိုက်ရတယ်ရီလေးကလူကြီးဆောင်ရနဲ့ရှင်းဖို့ပြောလာတယ်သူကလူကြီးဆောင်ရနဲ့ရှင်းဖို့မလို့ကိုကိစ္စကိုဟာကိုရှင်းဖို့ပြောတာကိုရီလေးကလက်မခံရီလေးကခုရှုံးမနောင်ရှင်းပြပြတတာဖြစ်အောင်လူကြီးဆောင်ရနဲ့ရှင်းမဖြစ်မယ်လို့တင်းခံတယ်ဘယ်လိုမှညီလို့မရနောက်ဆုံးလူကြီးဆောင်ရနဲ့ရှင်းရတဲ့အခြေအနေတို့ရောက်ခဲ့တယ်လူကြီးဆောင်ရလို့ဆိုပေတဲ့ရက်ွက်ထဲကလူကြီး3-4ယောက်ရှေ့မောက်မှာ
ပြောရဆိုရချင်းဖြစ်ရာသူဖက်ကရတီရမဲ့သူတယောက်မှမပါရီလေးတို့ဖက်ကတတထိုးထိုးရတီပေးကြတဲ့လူကြီးများတာဖြစ်တာကြောင့်သူဖက်ကပြောသမျှအရာမထင်အကြောင်းမထူးဒီဖြစ်တာအဆုံးတက်ရတယ်သူကငွေ9000ပေးလိုက်တဲ့ကိစ္စကိုဘယ်လို့မှလက်မခံနိုင်ကြောင်းအကြံအဖန်လို့တိဖန်တီးရိုက်ကွက်ဖြစ်ကြောင်းပြောတဲ့အခါလူကြီးတွေကအတူတူလှုပ်ပြီးရနေစဉ်ကဘာမှမပြောဘဲအစင်မပြေဖြစ်လာတဲ့အခါကျမှပြောလာတာကတော့လုံးဝမတင်ကြောင်းဒါကိုအကြောင်းပြုပြီးပြဿနာမလုပ်တင်ကြောင်းပိတ်ပြောကြပါတယ်နောက်ဆုံးမှာတော့သူကသူ့ရဲ့ငွေတသိန်းရင်းနှီးစိုက်ထုတ်ထားရကြောင်းလက်ရှိအိမ်နှင်းမြေကိုသူတို့လုပ်ငန်းမှတိုးပွားငွေနဲ့ဝယ်ထားကြောင်းနဲ့ဒါတွေကိုသူကရပိုင်ခွင့်အနေမျိုးမပြောလို့တော့လဲသူစိုက်ထုတ်ထားသည့်ငွေတသိန်းဤတဝက်သောငွေကြေးကိုသူပြန်ရလိုကြောင်းဖြင့်သူဤလိုလားချက်ကိုလူကြီးများအားတင်ပြခဲ့တယ်ငွေတသိန်းကိစ္စကိုရီလေးကလုံးဝမဟုတ်ကြောင်းခခတတိညင်းခဲ့တယ်ငွေ4000ကျော်ပေးခဲ့တယ်လို့ပြောပြီး9000ကျော်ဆုံးခဲ့သည့်အထက်တွင်သူမိခင်ကြီးငွေများပင်ပါသွားကြောင်းပြော၍အကြောင်းမရှိအကြောင်းရှာပြီးမပေါင်းတင်းလို့ဟုရမဲရှာလာဒီမှာတိုးအောင်တာဖြစ်သောကြောင့်တပြားတစ်ချမ်းမှပေးเสียမလို့ကြောင်းပေးလဲမပေးနိုင်ကြောင်းအပြတ်ပြောလာတယ်လူကြီးတွေကငွေရေးကြေးရေးကိစ္စရှင်းပေးဖို့သူတို့မှတာဝန်မရှိကြောင်းလေမယားပြန်လဲတင်မြရေးအတွက်တာဖြန်ဖြေဖို့ရှိကြောင်းပြောပြီးထပြန်သွားကြတယ်ကိုတိုးအောင်တို့ကိစ္စကဒီလိုနဲ့ပဲအဆုံးသတ်သွားရောလားဟုတ်ပါတယ်ဆရာကျွန်တော်ရဲ့လူတစ်ဘဝတစ်ဟာတနစ်တတကာလပဲခံလိုက်ပါတယ်အဲ့ဒီနောက်တော့ဘဝဟောင်းတဲ့ကိုလူဟောင်းအဖြစ်ပြန်ရောက်သွားခဲ့ရတယ်လို့ပါပဲသူတို့စီကဘာမှပြန်မရလိုက်ဘူးပေါ့ကွာရှင်းပြဆဲကြောင်းနဲ့သူတို့နဲ့ဘာမှမပတ်သက်ဆိုင်တော့ကြောင်းစာချုပ်လက်မှတ်ထိုးပေးရင်ငွေ2000ပေးမယ်လို့ဂျားလူတယောက်ကနေတဆင့်ပြောပါတယ်ကျွန်တော်ကသူတို့ပြောလာတာကိုလုံးဝလက်မခံဘူးလို့အပြတ်ညင်းပြီးတကွေးတော့ပြန်တွေ့ကြသေးတာပေါ်လို့ပြောပြီးရန်ကုန်ကိုထွက်ခဲ့ပါတယ်ထို့တို့သူဤအတိတ်ဇက်ကြောင်းကိုပြန်လဲပြောပြနေသည့်ကိုတိုးအောင်မှာသူဤအိမ်ထောင်ရေးဖြစ်ရကြောင်းကိုအဆုံးတတ်ပြီးတဲ့နောက်မှာနာကြီးခံစားမှုရင်တွင်းဝေဒနာမှာသူဤမျက်နှာပေါ်တွင်ထင်းထင်းပြပြပေါ်လာတယ်ကျွန်တော်နဲ့စကားပြောနေတာကိုပင်တတိမှုမိဟန်မရှိပဲသူဤနှုတ်ဖျားမှပောက်ကွယ်မှုဒေါတတက်ခေါတန်ထွက်သွားတယ်ပြီးတော့မှကျွန်တော်စိတ်လွတ်သွားတာကိုတီးခံပါဆရာဟုတောင်းပန်စကားဆိုလာတယ်ရီလေးတာကျွန်တော်ပေါ်သဘောထားမှန်ခဲ့ရင်တစ္ဆာတီကြည်ခဲ့ရင်အခုကျွန်တော်ရောက်နေတဲ့ထုံးဖို့ရဲပဲစခန်းကိုရောက်လာဆရာအကြောင်းလုံးဝမရှိပါဘူးဆရာကျွန်တော်ရန်ကုန်ကိုပြန်ခဲ့တုန်းကတကွေးတော့ပြန်တွေ့ကြသေးတာပေါ်လို့ပြောခဲ့တဲ့အတိုင်းတုတ်ပြန်ကလဲစားချေဖို့လဲဆုံးဖြတ်ခဲ့ပါတယ်ဒါပေမဲ့သူ့ဘဝကရဆရာမရှိအောင်ပျက်စီးသွားတဲ့အခြေအနေမျိုးရောက်တဲ့အထီလို့ပြစ်မယ်ဆိုတဲ့ဆုံးဖြတ်ချက်မှာသူ့ရဲ့ရင်တွင်းမှနာကြီးခံပြင်းမှုပြင်းထန်နေစင်တာခဏတာခံခဲ့ပါတယ်သူ့ကိုလှုပ်ပြီးရင်ကိုလည်းပြန်ခံရမယ်သူ့အလက်ပြီးရင်ကိုအလက်မလွဲမတွေ့ရောက်လာမှာဆိုတဲ့အတိကနောက်ထပ်အမားကြီးတရက်ကိုဆက်ပြီးမကျူးလွန်ဖြစ်အောင်ဟတာထားလိုက်ပါတယ်ကိုရှာဖွေရရှိခဲ့တဲ့ငွေကြေးကတန့်ရှင်းတဲ့ငွေကြေးမှမဟုတ်တာဒီလိုပဲဖြစ်ရလိမ့်မှာပေါ့ဆိုတဲ့ဖြေလျှော့စရာဖြင့်ကိုပြန်ပြီးဖြေတိတ်လိုက်ပါတယ်လူဟောင်းအဖြစ်ဘဝဟောင်းတဲ့ကိုပြန်လဲတိုးဝင်လိုက်ရပြီးတဲ့နောက်မှာတော့အခန်းရှိဒုစရိုက်လောကတမမဟုတ်ပဲအလိုက်အလဲမတင်၍ရာဇဝတ်ပြစ်မှုကြောင့်နှင့်ပတ်သက်ဆက်နွယ်ရတော့အကြောင်းအမျိုးမျိုးကြောင့်ထောင်ထဲသို့ရောက်သွားသူရဲဖက်စခန်းတို့ရောက်ရသူများမှာနောက်တစ်ခေါက်ဆိုတာမျိုးအိမ်မက်တော်မှမမက်ခဲ့ဝန်ကြတစ်ခေါက်တည်းနဲ့ဘဝတသက်စာအတွက်နောင်တကိုရင်ဝင်ပိုက်ထွေးရစမြဲရှိကြပါတယ်ထောင်ထဲမှာ၎င်းရဲဖက်စခန်းတွေမှာ၎င်းနေထိုင်စားတော့အိတ်ဆက်ရတာကရဲဖက်စခန်းတွင်အလုပ်လုပ်ရသည့်စိတ်ဆင်းရဲမှုကိုယ်ဆင်းရဲမှုဒုက္ခအတွက်တွေခံစားရပုံကိုထိုနေရများတို့ရောက်ဖူးကြသူများတာတိကျသည်ဖြစ်တယ်လို့ရှာဖွေစားတော့ပြီးဖြစ်တယ်လို့နေထိုင်၍လမ်းဘေး platform ပေါ်မှာကြောခင်းရသူများရဲ့ဒုက္ခထက်တာလွန်တယ်လို့ပမာတင်နိုင်ရှင်ပြရမှာဖြစ်ပါတယ်ဒါပေမဲ့လည်းသူတို့ဘဝဒုစရိုက်တမတို့ကအုပ်ရိုးထဲတိုးဝင်ဖို့ထွက်ဖို့လုပ်နေကြစမြဲရှိကြပါတယ်တကယ်တော့သူတို့ကအုပ်ရိုးအတွင်းမှာခံစားရတာကိုမမှုပဲဥပဒေကြောခိုင်းအန်တူကြတာမဟုတ်ပါလက်ကြောတင်းအောင်မလုပ်ကန်ရဘဲနဲ့ငွေကြေးပြေလေသူတို့ဤဒုစရိုက်လုပ်ငန်းကိုမစွန့်လွတ်နိုင်ကြတော့ကြောင့်တာဖြစ်ပါတယ်အထူးသဖြင့်သူတို့ခါလောကသားတွေကသူတို့လုပ်ငန်းကိုပို၍မစွန့်လွတ်နိုင်ကြဘူးခိုးရဖောက်ထွင်းရ
လောက်ရတိုက်ရခိုက်ရတဲ့ဒုစရိုက်လုပ်ငန်းများအန်တရယ်များတယ်လို့စွန့်စားမှုလို့လေကိုလည်းအရင်ပြုရတယ်ခိုးရဖောက်ထွင်းရလောက်ရတိုက်ရခိုက်ရတဲ့ဒုစရိုက်လုပ်ငန်းတွေကတော့အန်တရယ်များတယ်လို့စွန့်စားမှုကိုလည်းအရင်ပြုရတယ်ခိုးဖောက်လူတိုက်လောက်မခက်တဲ့မစွန့်စားရတဲ့ဒုစရိုက်လုပ်ငန်းမှာခါသမားတို့ရဲ့နိုင်ခွဲသမားတို့ဤလုပ်ငန်းပဲဖြစ်တယ်လက်ကလေးနဲ့ချောင်လှုပ်ရှားယုံနဲ့ရာဆိုလဲဟုတ်တယ်ထောင်ဆိုလဲဟုတ်တာကတော့ခါသမားတွေပဲလက်တညိုးစာဓာကလေးကိုလက်ချညပြီးလှုပ်ရှားလိုက်ယုံနဲ့ထောင်လဲဖြစ်တယ်တောင်းလဲဖြစ်တယ်ခွဲဓာသမားထောင်တန်တတ်မှတ်ခံရတဲ့အလက်ကြုံရင်သူတို့ကခိုးဖောက်လူတိုက်သမားတွေလိုနှစ်ကြီးတံမခံရ6လ9လတနည်းလောက်တာထောင်တန်လောက်ပဲအကြခံရတယ်အလွန်အစင်မတင်အလဲနေကြုံရင်တော့အထိုးအကျိတ်အထုအထောင်းခံရတတ်တယ်ခိုးဖောက်လူတိုက်သမားတွေကအမောင်သမားတွေသူတို့ကညအမောင်ကိုအကာအကွယ်ယူပြီးလုပ်ငန်းခွင်ဝင်ရတာနိုင်ခွဲသမားဓာသမားတွေကအလင်းသမားတွေသူတို့ကညမထွက်နေ့သမားတွေအမြင်နဲ့အတွေ့ကိုအခြေပြုပြီးလုပ်ရတဲ့လုပ်ငန်းဓာသမားတွေထဲမှာအများစုကသူတို့လုပ်ငန်းကိုစွန့်လွတ်ပြီးကောင်းရောင်းကောင်းဝယ်လမ်းကြောင်းပြောင်းတူအလွန်ကိုနှဲပါပါတယ်လက်ချိုးရည်တွဲရလောက်အောင်ကိုအနေအချင်းတော့ရှိတယ်တေတဖန်တက်တဆုံလောက်ကန်ရတူတာများပါတယ်ခါလောကမှာတပါရင်လာတဲ့အခါခါကြီးပေါ်ခါကောင်းဆောင်ဖြစ်လာတယ်သူတို့လောကမှာသူတို့လုပ်ငန်းနဲ့ပတ်သက်ပြီးဘယ်လောက်ပင်အထာကျွမ်းပြီးတော်ဆွမ်းကျင်လေသူဖြစ်ပါစေအချုပ်ထောင်နှစ်ကင်းလို့တူဆိုတာကတော့မရှိတလောက်နဲပါတယ်တကွေးမဟုတ်တကွေးအချုပ်နဲ့ထောင်ထဲကိုဝင်ကြရတာကတော့ပုံမှန်ပါပဲသူတို့ခါလောကသားအရေးအတွက်ကများပြားတယ်နေရာတိုင်းမှာသူတို့ရှိကြတယ်တင်ဘောစိတ်မှာလည်းရှိတယ်ဘူဒါယုံမှာလည်းရှိတယ်ကာဂိတ်မှာလည်းရှိတယ်ရုပ်ရှင်ယုံနဲ့လူစီကားတဲ့အဓိကရဈေးကြီးတွေမှာလည်းသူတို့ရှိကြတယ်လက်ရှိအခြေအနေအရခရီးတဲ့နေကားအရေးအတွက်မမျှတာကတကြောင်သူတို့လုပ်ငန်းဖြစ်နေကြတယ်ရဲတပ်ဖွဲ့ကလည်းသူတို့ကိုစီမံချက်ရေးဆွဲပြီးထိရရောက်နိုင်နှင်းခဲ့ပေမဲ့သူတို့ကဘဲအုပ်က100 200ပြည်သူရဲတပ်ဖွဲ့ဝင်တွေကမဘေတာကတပွင့်သေးဆိုတယ်လို့အင်အားမမျှတော့ကြောင့်ထောင်ထဲရောက်သူကနည်းနည်းအပြင်မှာရှိနေသူကများဖြစ်နေတယ်စီမံချက်ချပြီးအထူးအဖွဲ့များဖွဲ့၍ခါးစစ်စင်ရေးလုပ်တဲ့အခါသူတို့ကရန်ကုန်နယ်မြေကိုခွာပြီးရေကြီးရမျက်နှုရနယ်တွေကိုခြေဥအလက်အပြောင်းလုပ်ခဲ့ကြတယ်ရဲတပ်ဖွဲ့နဲ့သူတို့ကလိုက်တန်းပြေးတန်းတူပုံတန်းကစားရတိနဲ့ဖြစ်နေတယ်လူအတွားအလာများတဲ့ခရီးတဲ့စီကားတဲ့အချိန်မျိုးဆိုရင်လူဆိုးထိန်းများကခရီးတွားအစင်းအတက်များတဲ့ကာဂိတ်များ၌စောက်ကြပြီးသူတို့လက်တွေမလှုပ်ရှားနိုင်အောင်အထိလှုပ်ခဲ့တယ်ခရီးတွားလိုင်းကားတွေပေါ်မှာအတွားအပြန်လိုက်ပါပြီးသူတို့မလှုပ်ရှားနိုင်အောင်ထိန်းကြပေးခဲ့ရတယ်ဒါပေမဲ့လည်းရဲတပ်ဖွဲ့ဝင်များကအဲ့ဒီတောင်ဝန်တစ်ခုတည်းကိုထမ်းဆောင်နေရတာမဟုတ်တာကြောင့်အဲ့ဒီလုပ်ငန်းကိုတစိုက်မမလုပ်ဖို့မလွယ်ကူပြန်ရဲတပ်ဖွဲ့ရဲ့လူဆိုးထိန်အင်အားတိုးမလာပေမဲ့သူတို့အင်အားကမူတန့်မနေအကြဖက်တို့မပြအတိုးဖက်တို့တာပြနေတယ်ခါးတွေထောင်ထဲဝင်ရမှာကိုဝင်မလေးကြတာမှလည်းအကြောင်းရှိတယ်တခြားသောဒုစရိုက်သမားတွေထောင်ထဲဝင်ရတဲ့အခါအထဲမှာကိုလူခံနဲ့စုံမိဖို့မလွယ်သူတို့အတိအကျွမ်းခိုးဖော်ခိုးဖက်တိုက်ဖော်တိုက်ဖက်တွေဆိုတာကအမြဲရှိကြတယ်တခြားသောဒုစရိုက်သမားတွေထောင်ထဲဝင်ရတဲ့အခါအထဲမှာကိုလူနဲ့စုံမိဖို့ကမလွယ်ဘူးသူတို့အတိအကျွမ်းခိုးဖော်ခိုးဖက်တိုက်ဖော်တိုက်ဖက်တွေဆိုတာကအမြဲရှိကြတာမဟုတ်ခါသမားတွေကတော့သူတို့အဖော်သူတို့အပေါင်းအတင်းတွေထောင်ထဲမှာအမြဲရှိနေကြတယ်ရဲဖက်စခန်းရောက်မလားအကြောင်းမဟုတ်ဘူးသူတို့လူတွေရှိကြတယ်သူတို့အထက်ကအခန်းလူကြီးတို့ဘာတို့ဖြစ်နေရင်အနေအစားချောင်တယ်ပြီးတော့သူတို့ကအုပ်စုသမားတွေမှုအထက်ရောက်သူအတွက်အပြင်မှာကြံရင်ခက်သူတွေကအရှာအဖွေထွက်ပြီးထောင်ဝင်စာများစားစရာတောက်စရာတွေပေးကမ်းတတ်ကြတယ်ထောင်ထဲကိုခဏဝင်စို့ထွက်စို့လုပ်နေကြတော့ကြောင့်ထောင်ထဲမှာအနေအစားချောင်အောင်လုပ်ရတယ်အကြံအဖန်တွေလည်းကျွမ်းကြတယ်တိုးအောင်ကရန်ကုန်ပြန်ရောက်လာပြီးတဲ့နောက်မှာကိုလွင်မောင်တို့နဲ့အတူမနေတော့တိုးချောင်းကလေးတွင်နေတိလှုပ်ဖော်ကင်ဖက်ချစ်သိန်းနဲ့အတူတွားနေတယ်တိုးချောင်းလေးမှာရန်ကုန်နဲ့အလန်းဝေးတဲ့အလျောက်သူ့ကိုတိထားတဲ့စားပလင်းများကလလောဆယ်ခြေရာဖြောက်ထားနိုင်တယ်ချစ်သိန်းကခါလောကမှာသူ့ထက်တပါရင့်ပေမဲ့အနိုင်အဆွဲပဲကျွမ်းတယ်အခွဲလိုက်နဲ့မနီးဆက်ချစ်သိန်းမိန်းမကသူ့ယောက်ျားလုပ်ငန်းကိုတားလို့မရပေမဲ့ယောက်ျားအပေါ်မိခိုနေသူတယောက်တော့မဟုတ်
သူနီတူဟန်နဲ့အိမ်ထောင်စရိတ်ကိုရှာဖွေနိုင်တဲ့သူဖြစ်တယ်အလဲအလတ်တန်းဆန်းစရင်ဝင်နတ်ကတော်တယောက်ဖြစ်တယ်တိုးအောင်ကရန်ကုန်ကိုပြန်ရောက်ချင်းပဲစားပလင်းတို့မျက်စိဆူရောက်ရာမြို့လေကောင်နဲ့နယ်မြေထဲကိုမဝင်မော်လမြိုင်မောင်ခိုရထားလိုင်းပေါ်မှာပဲကျက်စားခဲ့တယ်အထိုက်အလျောက်အလုပ်ဖြစ်ခဲ့ပါတယ်ထိုကာလကဓားပိန်နဲ့တိုးချောင်ကလေးကြားတွင်မောင်ခိုတမားတွေကယထာကောင်းတွဲနှင့်နားလည်မှုယူပြီးမော်လမြိုင်ပျက်စီအထုပ်အပိုးများကိုယထာပေါ်မှာပြစ်ချကြတယ်သူတို့နဲ့အချိတ်အစဲလှုပ်ထားသူတွေကအောက်ကစောက်ကြတယ်အထုပ်အပိုးတွေပြစ်ချတဲ့အချိန်ပိုင်းလေးကိုယထာကအချိန်လျှော့ပေးတယ်အထုပ်အပိုးပါသူတွေကသူတို့အထုပ်အပိုးတွေကိုသူ့ထက်ငါဥအောင်ပြစ်ချကြရတယ်တတွဲလုံးလိုပြားပန်းခတ်လှုပ်ရှားနေကြတဲ့အလျောက်ပတ်ဝန်းကျင်ကယူမဆိုင်နိုင်သူနဲ့ချစ်တိန်တို့ကအချိန်တိုလေးကိုအခွင့်ကောင်းယူပြီးသူတို့လုပ်ငန်းကိုလုပ်ကြရတယ်အထုပ်ချတဲ့နေရာမှာနေရာမှန်တတမတ်ထဲထားပြီးမလုပ်ကြပကိုးဘူတာမရထားထွက်ကတဲ့ကအောက်ကသူတို့လူတွေကိုအချက်ပြမဲ့နေရာကိုခေါင်းတပြူးပြူးလုပ်ပြီးကြည်ကြရတယ်အချိတ်အဆက်အချင်းအဆက်လှုပ်ထားသူတွေကအထုပ်ချရမယ့်နေရာကိုအဝေးကြီးကနေအလံဖြူထောင်၍အချက်ပြကြတယ်အဲ့ဒါကြောင့်သူတို့ကလုပ်ငန်းဝင်မဲ့နေ့မှာပကိုးတို့တွားကြရတယ်မနေ့ပိုင်းပကိုးဈေးကြီးစီကားချိန်မှာလောက်ကွက်ကြည့်ပြီးလောက်ကြရတယ်အလုပ်ဖြစ်ရင်ယထာကိုမဆောင်တော့ဘူးကားနဲ့ပြန်ကြတယ်အလုံးမဖြစ်တဲ့အခါမှာတော့ပကိုးရုပ်ရှင်ရုံတယုံယုံမှာရုပ်ရှင်ဝင်ကြည့်ပြီးအချိန်ဖြုံးကြတယ်သူတို့ကလောက်ကွက်ကိုပုံတင်မထားဘူးပေးလာတဲ့အခြေအနေပေါ်ကြည့်ပြီးလောက်ကြရတယ်ထိုလိုင်းကလောက်ကွက်ချောင်ပေမဲ့အရနဲတယ်ဆွပပိုရလဲကြုံတဲ့အခါကြုံပေမဲ့အလီကြီးအချီကြီးမျိုးတော့မရတတ်စားစရိတ်သုံးစရိတ်ကမိယုံလောက်တော့အလုပ်ဖြစ်တယ်တိုးအောင်စိတ်ဝင်စားတာကရန်ကုန်ကွင်အန်တရဲ့ကြောနဲ့နီးပေမဲ့အလုပ်ဖြစ်ပြီဆိုရင်မျိုးမျိုးမြမြရတယ်သူကအလီကြီးအချီကြီးတချီရခဲ့ဖူးတာကြောင့်ရန်ကုန်ခွင်ကိုတတမ်းမမဲ့ရှိနေတယ်တိုးချောင်လေးမှာ2လလောက်ခြေရှိုနေပြီးတဲ့နောက်မှာရန်ကုန်ခွင်ကိုခြေဦးလက်ခဲ့တယ်ဒီတခါတော့ရန်ကုန်ခွင်ကိုပြန်ဝင်လာတာမှာတကူတော့သူ့ရဲ့ဆရာအရင်ကိုလွင်မောင်ကဒီလောကကိုကြောခိုင်းသွားပြီးဖြစ်တာကြောင့်သူလည်းဘယ်သူနဲ့မှလက်မတွဲတော့ပဲတကူတော့လှုပ်ရှားခဲ့တယ်တနေ့ရွှေဘုံတာလမ်းမှာမယောင်မလဲရှောက်၍တားကောင်ကိုအကဲခတ်ရှာဖွေခဲ့တယ်သူဝတ်ဆင်ထားပုံကတော့အပြန်စားပဲကလေးကချေဟန်ပန်လုံးဝမထင်ရွှေဆိုင်ကြီးတစ်ဆိုင်မှအသက်40ကျော်အမျိုးသမီး2ယောက်ထွက်လာတာကိုတတိထားလိုက်မိတယ်ဝတ်စားစင်ရင်ထုံးဖွဲ့ထားပုံကိုကြည့်လိုက်တာနဲ့ငွေကြေးလို၍ရွှေလာရောင်းသူမဟုတ်မှန်းကိုလက်တစ်ဖြက်အကဲခတ်နိုင်တယ်အတော့အတန်တမ်းမြင့်အတွင်းဝင်တီအယောင်းအဝယ်သမားပွဲစားများဖြစ်ဖွယ်ရှိတယ်လို့ခန့်မှန်းပြီးမူလဥတီယာခြေလန်းကိုစန့်ကျင်ဘက်တို့ပြန်လှည့်ပြီးအနောက်ကနေမယောင်မလဲလိုက်ခဲ့တယ်အမျိုးသမီး2ယောက်ဥတီသွားနေတာကတော့ဘူချုပ်စေးဖက်ကိုသူကမနီးမဝေးမှကတ်လိုက်သွားတယ်ဒါကသူတို့အထာအခြေအနေပေးလာရင်လုံမယ်မပေးရင်လမ်းခွဲထွက်မယ်အဲ့ဒီလိုလိုက်လာရင်မကိုလန်းရွှေဘုံတာလန်းရဲရိတ်တာရှေ့တို့အရောက်ရဲရိတ်တာအဝင်ပေါက်မှာအရဝအရစားနဲ့မျက်မှန်အနဲ့တတ်ထားသူတယောက်ထွက်လာတယ်လူဆိုးထိန်ဒုရဲ့အုပ်ကိုမင်းတူတချိန်ကသူ့ကိုထောင်ထဲတို့ပုတ်ခဲ့သူကိုမင်းတူမျက်နှာပေါ်မှာအပြုံးရိပ်ရှက်တန်းသွားတယ်ကိုလက်တပြတတိထားလိုက်မိတယ်သူကရင်ထဲမှာထိတ်ကနေဖြစ်သွားပေမဲ့အင်ဒရီမပြက်ခြေလမ်းမပြက်ဆက်လျှောက်ခဲ့ရတယ်အခြေအနေမကောင်းတာကိုရိပ်မိပေမဲ့ထွက်ပြင်းရင်လွတ်လန်းမရှိတဲ့အခြေအနေပူဆိုးသွားမှမို့ဟန်မပြက်အောင်ထိန်းလိုက်တယ်ကိုမင်းတူတူဘေးကိုရောက်လာတယ်ကိုလူရုပ်တဲတဲမလုံးနဲ့တော့အေးစစ်စစ်လိုက်ခဲ့ရုပ်တဲတဲလို့ရင်ပူဆိုးသွားလိမ့်မယ်ဟုတ်ကဲ့ကျွန်တော်လိုက်ခဲ့ပါမယ်သူကအဲ့လိုပဲပြန်ပြောလိုက်ရတယ်ရောက်သွားတဲ့နေရာကကြောက်တရားရဲစခန်းကိုမင်းတူလက်ညွှန်ပြတဲ့ကြောက်တရားရဲစခန်းအဝင်ပေါက်ဘယ်ဖက်ဘေးရှိခုံတန်းရှိပေါ်မှာဝင်ထိုင်နေလိုက်တယ်ကိုမင်းတူကရဲစရဲကြီးရှိရာတို့တွားပြီးစကားပြောပြီးတယ်လီဖုန်းဆက်တယ်အဲ့ဒီနောက်ရဲစရဲကြီးစပွဲရှိမှာတယူတတေရပြီးစရဲကြီးမေးခွန်းများကိုဖြေရတယ်ရဲစရဲကြီးကထုံးစံအတိုင်းနာမည်လက်ရှိနေရလိပ်စာဘာညာတွေမေးပြီးရဲသားတယောက်အားခေါ်ပြီးအချုပ်ခန်းထဲကိုတွင်းလိုက်တယ်ဘာမှမလုပ်ရသေးပဲနဲ့အချုပ်ခန်းထဲရောက်သွားတယ်ဟုတ်ပါတယ်ဆရာစီမံချက်ကာလာဆိုတာကိုကျွန်တော်ကမတိလိုက်ဘူးဘယ်နှစ်ရက်လောက်အချုပ်ခံလိုက်ရတယ်လဲရမန်ကြီးတပပြီးတော့အမှုဆွဲတင်ပါတယ်ကိုတွန်းအောင်ကဘာမှမလုပ်ရသေးပဲနဲ့ဘာအမှုနဲ့ဆွဲတင်တာလဲအမှုဟောင်းတစ်ခုကိုကျူးလွန်ခဲ့မိကြောင်းဝန်ခံလိုက်ရတာပေါ့ဆရာအဲ့ဒီလိုဝန်မခံရင်တန်တရားရှိမယ်အထီးအခိုက်ရှိလာမယ်စီမံချက်ကာလာဆိုတော့9ညနဲ့ဆွဲလိုက်တယ်
မလွယ်ဘူးထောင်တန်6လစီမံချက်ကာလဆိုတော့9ညနဲ့ဆွဲလိုက်ရင်မလွယ်ဘူးထောင်တန်က6လအဲ့ဒီအခောက်အထက်အရောက်မှာလုံးတီမိတ်ဆွေတယောက်နဲ့အဖွဲကြခဲ့တယ်3မီရထပ်ဖောက်ထွင်းဝိစာလာမြင့်ခေါ်အောင်ကြီးခေါ်တိန်သေးဒုစရိုက်လောကမှာဘေကျော်လာမြင့်လို့လူတိများတယ်နာမည်3မျိုးတွင်တယ်လို့မိမလည်း3ယောက်ရှိတယ်သူတို့ဒုစရိုက်လောကများအဖို့အဲ့ဒီကိစ္စကတော့ပြောစမပြုเสียမဟုတ်ပါဘူးတူးထဲတော့ဇနီးမယားနဲ့ဆိုတူမှာရှားပါအ ਨੇ ဆုံးတမားကတော့မှ2ယောက်လာမြင့်ကခုတစ်ခေါက်ထောင်ထဲရောက်တဲ့အမှုမှာဖောက်ထွင်းမှုနဲ့မဟုတ်ဓာခုံမှုနဲ့ထောင်တန်9နှစ်ကြာခံစင်ရာတရားရုံးမှချမှတ်လိုက်သည့်ပြစ်ဒဏ်ဖြင့်ထောင်ထဲသို့ရောက်လာခဲ့တယ်ထိုအကြိမ်ပါဆိုရင်ထောင်ထဲသို့ရောက်ခဲ့ဒီမှာ3ကြိမ်မြောက်ဖြစ်တယ်တတရဇနီးတဲ့ရဲ့အကူဖြစ်သူနဲ့စကားများရမှအိမ်မှာရှိနေတဲ့ငှက်ကြီးတောင်ဓာဖြင့်ရောက်ဖဖြစ်သူကိုအင်္ဂါချို့ယွင်းအောင်ကပ်ပိလိုက်တော့ကြောင့်ဖြစ်၏ထောင်ထဲမှာအခန်းလူကြီးနှင့်ဆေးမှုစသူများကိုအထောင်ဟုခေါ်ကြသည်အခန်းလူကြီးဖြစ်ပြီးဆိုရင်အိမ်ကထောင်ဝင်စားလာပြီးစားစရာတောက်စရာပို့စရာမလိုအထဲမှာတင်လိုတာထက်ပိုရှံရနေတယ်အဲ့ရတာကအထူးတီးတက်နေရဇင်ကြကြစားတော့အကြံအဖန်ထမင်းဟင်းနဲ့ပါဇက်ချင်းကိုဆေးဘောလိတ်အငွေ့ဖြင့်ဖြောက်စရာမလိုအစီခံစီကရက်နဲ့နေနိုင်သည့်အဆင့်အခန်းထဲရောက်လာသူမှန်တမျှသူလက်ခုတ်ထဲကရေပဲတုံလို့တုံမောက်လို့မောက်လောက်ပိုင်ခွင့်ရှိတယ်သူတို့ကဘာအလုံးမလုပ်ရအခန်းထဲကိုရောက်ရှိနေကြတဲ့ထောင်ကျများကိုပုံစံကြကြစီကန်းတဝဝရှိအောင်ထိမ့်သိမ်းကြမှကိုကဲရသူများဖြစ်တယ်သူတို့ကိုထော်လော်ကန်လန်လုပ်ပြီးလုံရဲသူကမရှိပဇာနဲ့အမိတ်ပေးနိုင်တယ်လို့လက်ပါခွင့်လည်းရထားသူများဖြစ်တယ်ဘယ်လိုအကြောင်းဆက်ပါလာဒီတော့မပြောနိုင်သူတို့နှစ်ယောက်ရဲ့ခင်မင်မှုမှာငယ်ပေါင်းချီးဖို့တို့နဲ့ရှိခဲ့တယ်အခန်းလူကြီးများအတွက်တတ်မှတ်ထားတဲ့တီးတက်နေရာမှာသူနဲ့အတူအိပ်ရတယ်သူနဲ့အတူစားတောက်နေထိုင်ရတယ်အခန်းလူကြီးလာမြင့်ရဲ့ထောက်ခံမှုဖြင့်တက်တောင့်တက်တာအလုံးလုံးရတယ်အဆောင်တန့်ရှင်းရေးအလုံးနေရာကိုရရှိခဲ့တယ်ကျွန်တော်ရောက်စတုန်းကသူ့လက်တံနဲ့မလွတ်ခဲ့ပါဘူးဒါကလည်းထောင်ထဲရောက်ရင်တွေးကြုံရစမြဲဖြစ်တဲ့အကြောင်းမို့ထူးထူးခြားခြားပြောစရာအကြောင်းကိုမဟုတ်တာကျွန်တော်အရင်ရောက်နေတဲ့ကျွန်တော်တို့လောကသားတရုတ်ကြီးရဲ့အကူအညီကြောင့်သဘောလောက်ပဲခံလိုက်ရတယ်တရုတ်ကြီးနဲ့ပတ်သက်ပြီးသူနဲ့ခင်မင်သွားတာပါသူနဲ့ကျွန်တော်နဲ့လွတ်ရက်ကလပိုင်းလောက်ပဲကွာပါတယ်သူကကျွန်တော်ထက်3လလောက်နောက်ကျပြီးမှလွတ်မှာပါသူလွတ်တဲ့အခါသူစီဆက်လာဖို့မှာထားခဲ့ပါတယ်အပြင်ရောက်တော့သူနဲ့တွဲမိရာကနေဘဲကျော်လာမြင့်ထောင်မှလွတ်လာပြီးတဲ့နောက်မှာတိုးအောင်ကလာမြင့်နေထိုင်ရာကြည်မြင့်တိုင်ဆင်းမလိုက်ကစုံခင်းရက်ကွက်တွင်အတူတွားရောက်နေထိုင်ခဲ့ပါတယ်တတရမိမရဲ့အကူနဲ့ဖြစ်ပျက်ခဲ့တဲ့ဓာခုံမှုအတွက်တတရမိမနဲ့ပြဆဲသွားတယ်အခုတူနေထိုင်တဲ့ကစုံခင်းမှာဒုတိယမိမနဲ့အတူပြန်လည်ပေါင်းတင်းနေထိုင်တယ်ဒုတိယမိမရဲ့ဦးလေးဖြစ်သူကရက်ကွက်ထဲမှာပေါရောက်ရှိတဲ့အပြင်ရဲစခန်းနဲ့ပြည်လဲသူဖြစ်တာကြောင့်သူတို့အတွက်နေရေးထိုင်ရေးအခက်အခဲမရှိပြည်လဲတယ်တိုးအောင်ကလာမြင့်နဲ့အတူနေထိုင်ပေမဲ့လိုင်းတော့မပူးကြသူ့လိုင်းနဲ့သူကိုလိုင်းနဲ့ကိုလုံမြဲဒုစရိုက်လုပ်ငန်းကိုဆက်လုပ်နေခဲ့ကြတယ်လာမြင့်အပြေဘက်တွင်လည်းအတော့ကိုအပေါင်းအတင်းဆန့်တယ်သူတို့လုပ်ငန်းနဲ့ပတ်သက်ပြီးဒုက္ခပေးနိုင်သူများကိုပင်ပြည်လဲအောင်ပေါင်းတင်းနိုင်တယ်သူတို့နေထိုင်တဲ့ကစုံခင်းကွက်တစ်မှာကျူးကျော်ကွက်တစ်ဖြစ်တဲ့အလျောက်အလွာပေါင်းစုံလူပေါင်းစုံနေထိုင်ကြတယ်ကောင်းရောင်းကောင်းဝယ်လောက်ကင်စားတောက်သူဥယျာဉ်ထက်မကောင်းသောမျိုးစုံလောက်ကင်စားတောက်သူဥယျာဉ်ကပိုများတယ်အဲ့ဒါကြောင့်သူတို့လည်းအနေမကျုံရက်ကွက်ထဲမှာပြထားတဲ့တူအောင်ရဲ့အလုတ်အကင်ကကီလီကုံစိမ်းပွဲစားလာမြင့်ကညလူသူကနေလူနေပဲထွက်ရတဲ့အလုံးနဲ့ကိုက်ညီတော့လုပ်ငန်းပြထားရတယ်ကျွန်တော်လည်းအရင်လိုအလုတ်လောဘမကြီးပဲအန်ဒီကကင်းနဲ့လွယ်လွယ်ချောချောအကွက်တွေပဲလုပ်ရတယ်ကျွန်တော်တယောက်ထစ်စာအတွက်ဖူလုံယုံပဲဆိုပါတော့အဲ့ဒီလိုလိုင်းမပူပဲကိုလိုင်းနဲ့ကိုလောက်ရတာကျမငင်ချင်တော့လိုင်းပူဖို့ဖြစ်ရကြောင်းတစ်ခုကပေါ်လာတယ်အဲ့ဒါကတော့ဒီရဲဘက်စခန်းကိုရောက်ရတဲ့အဖောက်ထွင်းမှုပါအမှုဖြစ်တာကရန်ကုန်မှာမဟုတ်ဘူးဆရာမန္တလေးမှာတနေ့ခါကြတော့မန္တလေးကသူတို့ဘော်ဒါတယောက်ကိုလာမြင့်စီရောက်လာတယ်တချိန်တော့အခါကရန်ကုန်မှာလာမြင့်နဲ့တွဲဖူးတဲ့တပည့်ဘော်ဒါသူကလည်း3မီရဖောက်ထွင်းသမားတန်ချောင်းခေါ်စိန်လေးခေါ်လူထွေးတန်ချောင်းကမန္တလေးမတရာတာလာမြင့်ရဲ့တပည့်အဖြစ်ရန်ကုန်မှာဖောက်ထွင်းမှုကိုကျူးလွန်ခဲ့ရမှအနော်ရထာလန်နာရီဆိုင်ဖောက်ထွင်းမှုဖြင့်တစ်ကြိမ်ရန်ကင်းတိုက်ခန်းဖောက်မှုဖြင့်တစ်ကြိမ်ထောင်ထဲသို့2ကြိမ်ရောက်ခဲ့ဖူးတယ်
ဒုတိယအကြိမ်ထောင်မှလွတ်တဲ့အခါဆရာဖြစ်သူထံလမ်းစရိတ်တောင်းပြီးနေရင်းရွာတို့ပြန်သွားခဲ့တယ်ဒုစရိုက်လုပ်ငန်းကိုဆွလို့ဖို့ရွာကိုပြန်သွားတာတော့မဟုတ်မတ်တရာနဲ့နီနီနာနာမန္တလေးဖက်စကြက်တစ်ဖွင့်ရန်အတွက်ရှာဖို့ပြန်သွားခြင်းဖြစ်တယ်ပြန်သွားပြီးနှစ်နီးပါးအတွင်းအကွက်ကောင်းတစ်ကွက်ရှိပြီးဆွဆွပပိုးရလာတဲ့ငွေကြေးများကိုရန်ကုန်တိုးလာ၍တုံးဖြုံသွားသည့်အခောက်ကဆရာသမားလမြင့်ကိုလည်းပြုစုသွားတယ်အဲ့ဒီတုန်းကတစ်ခေါက်ရောက်လာပြီးနောက်ထပ်ရောက်မလာပဲအခုတစ်ခေါက်ရောက်လာခြင်းဖြစ်တယ်ခုတစ်ခေါက်ရောက်လာတာကတော့တွေ့ထားတဲ့လောက်ကွက်ကောင်းတစ်ခုကိုသူတယောက်ထဲလောက်ရန်အတွက်အခက်အခဲရှိတာကြောင့်ဆရာသမားထံလာရောက်အကူအညီတောင်းခြင်းဖြစ်တယ်အောင်မြင်ရင်ရမယ့်အကျိုးအများပမာဏကကြီးမားတယ်ကိန်းကနန်းအဖြစ်သိန်း20အထက်ရှိမယ်မုံညင်းဖက်မှကြောက်စိမ့်ဖြစ်သိန်းရချီချမ်းသာခဲ့ရာမမန္တလေးတွင်တိုက်ဆောက်ပြီးအခြေချနေထိုင်၍ကြောက်စိမ့်လောကကိုခြေလည်နေသည့်ဘော်စာကြီးတူဤတိုက်ကိုဖောက်ထွင်းရမည့်ကိစ္စအစိမ်းစုရင်ဥစစ်ပံမှာမန္တလေးတို့ရောက်ပြီးတဲ့နောက်အစိမ်းလောကကိုတာမကအနီလောကကိုပါဝင်ရောက်၍လက်တဆုံ၌သည့်အဆင့်တို့ရောက်ရှိနေသူဖြစ်တယ်ချမ်းသာတလောက်အထင်ပေါ်မခံပဲရိုးရိုးကုတ်ကုတ်နေထိုင်လို့လုပ်ငန်းကိုတာအာယုံစိုက်ပြီးတူတူတိတ်တိတ်နေသူဖြစ်တာကြောင့်တက်ဆိုင်ရာဤအာယုံစူရောက်ချင်းမခံရသူလည်းဖြစ်တယ်မကြာမီလပိုင်းကမှတိန်း30အထက်ပဒများကြီးတပွင့်ကိုရွှေချောင်းများဖြင့်လဲလှယ်ပြီးရယူပိုင်ဆိုင်ထားတယ်အဲ့ဒီပုဂ္ဂိုလ်ကြီးရဲ့ဂျစ်ကာမောင်းသူဒရိုင်ဘာကမှတဆင့်အတိအကျတည်င်းရရှိထားတယ်တန်ချောင်းကတိုက်အတွင်းဖက်တိဆောက်ဖွဲ့စည်းပုံနဲ့မြေအောက်ခန်းပုံစံအကျန်းကိုလည်းရရှိထားတယ်တန်ချောင်းအတွက်တိုက်ကိုဖောက်ထွင်းရန်အခက်အခဲမရှိပေမဲ့ပျက်စီးများထားသည့်မိခန့်တစ်တာကိုအချိန်တိုအတွင်းပွင့်အောင်ဖွင့်နိုင်ဖို့ကတော့အခက်အခဲရှိတယ်အဲ့ဒီကိစ္စအတွက်သူ့ထက်ပိုကျွမ်းတဲ့လာမြင့်ကိုခေါ်လာခြင်းပဲဖြစ်တယ်အထဲရောက်ပြီးမှမိခန့်တစ်တာအတွက်အခက်အခဲတွေ့ရင်စွန့်စားရတာပဲအဖတ်တင်မယ်ထထိုက်တန်ရမယ့်အခွင့်အရေးလက်လွတ်ဆုံးရှုံးရမှာမို့ဆရာတပည့်နှစ်ယောက်ပေါင်းမှပို၍တေချာမီဖြစ်တော့ကြောင့်အကူအညီတောင်းရန်ရောက်လာခြင်းဖြစ်တယ်ဆရာတပည့်နှစ်ယောက်နှစ်ရက်ကောင်းချင်းရိုက်တိုင်ပင်ပြီးတဲ့နောက်မှာလက်ဝါးရိုက်ဆွဲလိုက်ကြတယ်တန်ချောင်းမှာစရိတ်စကလည်းအလုံးအလောက်ပါလာတယ်နေရေးထိုင်ရေးအတွက်လည်းအကြောင်းမဟုတ်မတ်တရာမှာစခန်းချပြီးလိလာရေးလုပ်မယ်ရက်ရွေးမယ်မတ်တရာနဲ့မန္တလေးမှာခရီးအနီးလေးလာမြင့်ကတိုးအောင်ကိုဖျားဖူးရင်အလက်အပလိုက်ခဲ့ဖို့ခေါ်တယ်ပထမတော့သူကညင်းတယ်သူ့လိုင်းနဲ့မဆိုင်တော့ကြောင်းသူလိုက်ပါချင်းဖြင့်သူတို့အတွက်အထောက်အကူမဖြစ်ပဲတာဝန်ပူနေမဲ့အကြောင်းကိုညင်းဆိုလိုက်တယ်လာမြင့်ကအတင်းခေါ်တယ်တန်ချောင်းကပါတာဝန်ပူလေးစရာမရှိတဲ့အပြင်သူ့လိုင်းနဲ့ပတ်သက်ပြီးမန္တလေးမှာအလုပ်ဖြစ်နိုင်ကြောင်းပြော၍ခေါ်တယ်လာမြင့်ထောင်ထဲမှာကလေးကသူ့အပေါ်ကောင်းခဲ့တယ်လို့အပြင်ရောက်တော့လည်းနေရေးထိုင်ရေးကအဆအယရာကူညီပြီးသူရှိကိုစားကိုရှိသူစားလက်ပင်ဖက်ပေါင်းခဲ့ကြတယ်သူတို့နှစ်ယောက်မှာရင်ဘတ်ဖက်ပေးပေါင်းတဲ့အပေါင်းအတင်းဖြစ်နေပြီရင်ဘတ်ပေးပေါင်းတဲ့အပေါင်းအတင်းဆိုတာကခံစရာရှိရင်အတူတူခံရစရာရှိအတူတူသူကိစ္စကိုပဲကိုကိစ္စဘယ်လိုခွဲခြား၍မြင်ကြည့်ရသည့်အမျိုးမရှိနောက်ဆုံးမှမန္တလေးခကြီးကိုလိုက်ဖို့ခေါင်းညှိလိုက်ရတယ်အဲ့ဒီလိုနဲ့မတ်တရာကိုရောက်ခဲ့ကြတယ်တန်ချောင်းကသူတို့နှစ်ယောက်အတွက်စားရေးတောက်ရေးနေရေးထိုင်ရေးအဆက်ဆက်အရာလူလေတေးမရှိအောင်စီစဉ်ပေးတယ်ဒါပေမဲ့လည်းရန်ကုန်မှာအနေချသူတို့အဖို့တော့မတ်တရာကတော့6တွေ့ပူပြင်းပြီးပြင်းเสียကောင်းနေတယ်မတ်တရာမှာထူးထူးခြားခြားပြောစမားပြရအောင်စီကားတာတနေ့တွင်တလဝါခေါင်လာဖြစ်တယ်မန္တလေးမတရာယထာကိုခောက်တုံးခောက်ပြန်ပြေးဆွဲပေးရတီးတိုင်ခြေနှချောင်းရတီเสียနေရဖို့မလွယ်တောင်ပြုံးပွဲတော်လေးမြန်မာတပီလုံးထက်အောက်ဒေတာအစုံမှနတ်ကတော်များနှင့်နတ်အနွယ်ဝင်90ရာခိုင်နှုန်းမှမတရာတောင်ပြုံးပွဲတို့ယောက်ျားစမြဲရှိတယ်ယထာလန်ကာလန်နဲ့တွေ့နဲ့မန္တလေးမှမတရာတို့ပြာပန်းခတ်မြတွာလာလှုပ်ရှားသူတို့ရဲ့ဥယျာဉ်မှာအမခံလို့ဆိုရမိတိုင်အောင်ရှိပါတယ်တောင်ပြုံးပွဲမှာတကိုးကြီးဖျားပွဲတော်များထက်ပင်စီကားတယ်မတွားမဖြစ်မရောက်မဖြစ်တွားရသူများရှိတယ်လို့အပျော်တွားကြသူလူနည်းစုလဲပါတယ်တနစ်မှာတလဝါခေါင်လာလူမြောက်ပြီးဒီနောက်ပိုင်းမှာတောင်ပြုံးမှာပင်တိုင်နေကြသည့်နတ်ထိန်နတ်ကတော်ကြီးများရဲ့50ရောက်တော့အစုလေးတာအမြဲရှိကြတယ်သူတို့လည်းရရောက်ချင်းတောင်ပြုံးနတ်နန်းကိုဥခိုက်ကြတယ်ဒုစရိုက်လုပ်ငန်းနဲ့အတက်မွေးဝမ်းကြောင်းပြုသူများကကင်းလို့မရသူတို့ခါလောကသားများကို
ခိုးဖော်လူတတိုက်ခိုက်မိသောရာဇဝတ်ပြစ်မှုကျူးလွန်သူများသည်လုပ်ငန်းခွင်သို့မထွက်ခင်ဖျားကတော့၍တတိတရားမရှိကြပေမဲ့နတ်ဆက်နတ်ကတော့ဖို့ကိုမူတတိယဦးစားပေးလုပ်ကြတယ်အထူးသဖြင့်လုပ်ငန်းခွင်ဝင်မဲ့သူတို့ကမင်းကလေးအိမ်မှာကြံရစ်သူဇနီးမယားများကမတ်နေလေတတ်နိုင်သမျှသောဆက်တဆရာများဆက်တ၍လုပ်ငန်းခွင်အနောက်အရှက်ကင်းဖို့ချောချောမွေ့မွေ့လုပ်ငန်းအောင်မြင်ဖို့အန်တရဲ့အတွက်ကင်းဝဲအောင်ကြည့်ရှုဆောင်မဖို့ဆုတောင်းရစမြဲရှိကြတယ်လုပ်ငန်းအောင်မြင်ပြီးအလုပ်ဖြစ်ခဲ့ရင်ဘာတွေညာတွေဆက်တတ်မယ်ဆိုသည့်စကားတွေပေးကြရစမြဲရှိတယ်ဟိုတုန်းကတော့အ ਨੇ ဆုံးအစိမ်းရောင်ခရင်ဆိုတာနဲ့ပြည်တွင်းဖြစ်စီကြရက်အခုခေတ်မှာတော့အဝါရောင်မရင်ဒါနဲ့555ဒါကလုပ်ငန်းခွင်မဝင်မီအလုပ်ဖြစ်လာရင်တော့ပရင်ရောင်ပလင်းကိုနေရာပေးရတယ်အလုပ်ဖြစ်လာတဲ့ငွေကြေးအပေါ်မူတည်ပြီးဝီစကီဘရန်ဒီနဲ့ကြက်ပေါင်းကျော်တခုတော့ပြောစရာရှိတယ်နတ်ကိုဆက်တရတာကအရင်မဆုံးပါဘူးနတ်ကအတွေ့မတုံးဆောင်အငွေပဲတုံးဆောင်တာလေခရင်ဆိုတာပဲဆက်ဆက်မရင်ဒါပဲဆက်ဆက်ပရင်ရောင်နဲ့ပဲထောင်ထောင်လက်တွေ့တောင်းတုံးရတာကတော့ကိုပဲဖြစ်တယ်ဘဲဥနဲ့ကြက်ပေါင်းကြော်ကိုလည်းကိုပဲစားတယ်အဲ့ဒါကြောင့်မို့အရင်မဆုံးလို့ဆိုတာပါသူတို့ကဖျားတဲ့နတ်ကိုအလေးထားဦးစားပေးတယ်ကလည်းတဘာဝကြတယ်လို့ဆိုရမှာပါပဲသူတို့လုပ်တဲ့အလုပ်ကမကောင်းတဲ့အလုပ်ဒုစရိုက်အလုပ်ဖျားကကောင်းတဲ့အလုပ်သူစရိုက်အလုပ်ကိုတာညှိုးဆိုတယ်မကောင်းတော့သူဟုတမျှကိုတားမြင့်တယ်ဗုဒ္ဓရုပ်ပွားတော်ရှင်းမောက်မှာတပည့်တော်သူတပါးပျက်စီးကိုပိုင်ရှင်ခွင့်မပေးဘဲနိုင်ယူခိုးယူလူယူတိုက်ယူတာကိုဆောင်မကြည့်ရှု၍အန်တရဲ့အတွက်ကိုအကာအကွယ်ပေးတော်မူပါဖျားလို့ဆုတောင်း၍ပဲဖြစ်လိမ့်မလဲအဲ့ဒီတော့ဆုတောင်း၍ဖြစ်တဲ့နတ်ကိုတာသူတို့လည်းမန္တလေးရောက်ချင်းမဟာမြတ်မုနိဖျားကြီးကိုဥမတိုက်ရစေကမူတောင်ပြုံးနတ်နန်းတို့ရောက်သွားကြတယ်ပနာမဆက်တဆရာများဖြင့်ဆက်တပြီးသူတို့လူစုကိုအန်တရဲ့မကြရောက်စေရန်အကာအကွယ်ပေးပါမဲ့အကြောင်းနှင့်ကြံစီထားသောအကြံအစီအောင်မြင်စေရာဆောင်မကြည့်ရှုပါမိအကြောင်းဥတင်တိုင်တယ်၍ကြောကြတယ်လုပ်ငန်းလုပ်တဲ့အချိန်မှာလည်းအထူးပွဲပေးမဲ့အကြောင်းနှင့်လုပ်ငန်းအောင်မြင်တဲ့အခါဝတ်လဲတော်ရက်တော်ဝေါ်တော်ကအစအတစ်လဲလဲ၍နတ်ကွန်ကြီးကိုအထူးမုံမှန်မဲ့ဂတိစကားကိုပါပေးခဲ့ကြတယ်ရောက်ပြီးနောက်တနေ့ကစ၍မန္တလေးတွင်သူတို့ဖောက်ထွင်းမိတိုက်ကိုလေ့လာကြတယ်တိုးအောင်လဲမနေတာကန့်လန့်ပါနေရတယ်မန္တလေးမှာတနေကုန်တော့မနေ့ပိုင်းမယောင်မလဲကြည့်စရာရှိသည်များကိုကြည့်ပြီးရန်ကုန်စားပွဲရုံတွေစားတောက်ပြီးမတရားတို့ပြန်ခဲ့ကြတယ်နောက်တနေ့တွင်လာမြင့်နဲ့တန်ချောင်းတို့နှစ်ယောက်မန္တလေးတို့တွားကြတယ်သူကမန္တလေးကိုမလိုက်ပဲမတရာမှာပဲနေခဲ့တယ်ညနေဆောင်မှာတော့လာမြင့်နဲ့တန်ချောင်းတို့ပြန်လာပြီးဖောက်ထွင်းမဲ့အစီအစဉ်ကိုတိုင်ပင်၍ရဲတတ်မှကြတယ်တပည့်ခါညဖက်လုပ်ငန်းဝင်ရန်အတွက်တောင်းရင်စားရင်ပြောဆိုတိုင်ပင်ကြတယ်နောက်တနေ့တောင်ပြုံးနတ်နန်းရှိအထင်းတော်နတ်ကတော်ကြီးအမှုထားပြီးအထူးပွဲဆက်ကြတယ်နတ်ကတော်ကြီးကိုရန်ကုန်မှာဧည့်သည်များကစီးပွားရေးလုပ်ငန်းအကြံအစီများအောင်မြင်ရစေရန်ထုံတန်းရှိတာနဲ့အညီအထူးပွဲဆက်တလို့ကြောင်းနဲ့ကိုတော်ကြီးများကိုပေး၍စီမံဆောင်ရွက်ပေးရန်အနံ့ရတယ်အထူးပွဲအတွက်အုံပွဲငပြောပွဲဘောင်းတော်အတစ်နဲ့တောက်စားစရာများနဲ့နတ်ကတော်ကြီးဤထုံးစံကြီးအပါအဝင်600ကျော်ကုန်ကြစရိတ်ကိုတန်ချောင်းကအိတ်ဆိုင်ကြခံလိုက်ရတယ်အောင်မြင်သွားရင်တင်းကြီးရမှာမို့ရာဆုံးရတယ်လို့ဘယ်တွက်လို့ဖြစ်လိမ့်မလဲထောင်မြင်ရာဆုံးစကားလည်းရှိသေးတာကိုတော်ကြီးကိုတော်လေးတို့စောင့်ရှောက်ပေးရင်အန်တရဲ့ကင်းမယ်လုပ်ငန်းလဲအောင်မြင်မယ်ဆိုတဲ့အစွဲယုံကြည်ချက်မှာသူတို့အတွက်တွန်းအားတစ်ဖွဲ့ဖြစ်စေဒီကိုပွဲဆက်ရမှာပတ်တူအိတ်နဲ့ထက်ထားတဲ့လုပ်ငန်းတုံးကရိယာအိတ်လဲပါလာတယ်တောင်ပြုံးနဲ့ဝင်းလာတော်နေရကနတ်ကတော်ကြီးများမင်းကြီးမင်းကလေးကိုပင်တိအခါအနှဲငယ်အချိန်ယူရတယ်လောက်ရခါရရင်ထိုးရတာကကြတယ်ရန်ကုန်ကဆိုမိုင်400ကျော်ခရီးဆက်အားကောင်းတဲ့ယထာတို့ကားတို့ပင်လင်14-5နာရီနဲ့တွားရတဲ့ခရီးဒါပေမဲ့မိုင်400ခရီးကိုမင်းကလေးမင်းကြီးရောက်လာစမြဲရှိတာကတော့နာရီဝက်ပင်မကြတာအခုဟာကအနီးကပင်ရတာကြောင်လာမတိလက်ကလေးလှုပ်လိုက်ုံနဲ့ဝုံတိုင်းဆိုပြီးရောက်လာတယ်ကဲဆိုစမ်းကျွန်တော်မျိုးတို့လုပ်ငန်းအကြံအစီအတွက်ကိုတော်လေးရှင်းမောက်တို့ရောက်လာတဲ့ဒါတပည့်များကိုတော်လေးကကူညီစောင်းမပေးဖို့ရှောက်တင်ရပါတယ်ကိုတော်လေးတန်ချောင်းကလက်အုပ်ကလေးချီရွေးပြောလိုက်တယ်အောင်မြင်နှင်းပြီးပွဲပေးမှတော့ရဲတာဆက်လို့အောင်ចောင်းဝေဖြာအောင်ရမပေါ့ကွာလုပ်ငန်းအောင်မြင်ကျွန်တော်မျိုးတို့
ပွဲကြီးဆက်တာပါမယ်အေးဂဒီအတိုင်းတီပစေကဲငါနားမယ်နတ်ကတော်ကြီးကပဲပြောတာလားမင်းကလေးကပဲပြောလေတလားဆိုတာကိုတော့နတ်ကတော်တာပြောနိုင်ပါလိမ့်မယ်ဘယ်လိုပဲရှိစေတန်ချောင်းကြီးအပြုံးမှာလိုက်လိုက်ထင်ထင်ဝင်းလက်သွားတယ်တွန်းအားရလိုက်ပြီးမို့လုပ်ငန်းစရုံပဲရှိတော့တယ်လုပ်ငန်းစမဲ့နေ့မှာလာဆုပ်တစ်ဆက်နှစ်ရက်တဘာဝအမောင်ကသူတို့ဖက်မှာလုပ်ငန်းစမဲ့နေ့မှာမဟာမြတ်မှုနိဖျားကြီးအနိရှိတန်ချောင်းအတိဥပဇင်းရှိတဲ့ကြောင်တိုက်မှာညအိမ်မယ်ရန်ကုန်မှာရောက်လာတော့ဖျားဖူးမိတ်ဆွေများဖျားကိုအာယုံတက်မျက်နှာတော်တစ်ဆက်တာကိုကြည့်ရှုဖူးမြော်လိုတာကြောင့်ကြောင်တိုက်မှာတညတာတဲခုခွင်လျှောက်ထားတယ်ကျောင်းတိုက်မှာတဲခုညအိတ်ခွင့်ရဖို့ကအခက်ခဲမရှိတရားတကြေမှဖျားဖူးလာသူများမန္တလေးရှိဖုန်ကြီးကျောင်းများ၌တဲခုကြတာကအစင်အလာထုံးစံဖြစ်လို့ပြဿနာမရှိလုပ်ငန်းခွင်ဝင်မဲ့ညမှာတန်ချောင်းကြီးအပါအဝင်သူတို့၄ယောက်ဖုန်ကြီးကျောင်းမှာတွားအိတ်ကြတယ်တိုးအောင်နဲ့တန်ချောင်းကဥပဇင်းနေရာချပေးတဲ့နေရာမှာအိတ်ကြံရည်တယ်တမအချိန်ရောက်တော့သူတို့နှစ်ယောက်ကထွက်ကြမယ်ဒါကတန်ချောင်းစီစဉ်ထားတဲ့အစီအစဉ်ကျွန်တော်ကသူတို့လုပ်ငန်းခွင်ထဲကိုလိုက်ပါเสียရမလို့ပဲဖုန်ကြီးကျောင်းမှာပဲကြံရည်ရမှာမို့တန်ချောင်းအစီအစဉ်အတိုင်းသူတို့နဲ့အတူပါခဲ့ရတာပါသူတို့လုပ်ငန်းအစီမပြေရတောင်သူတို့နဲ့အတူပါတာမဟုတ်တော့ပြဿနာမပေါ်နိုင်ဘူးလို့ထင်ခဲ့ပါတယ်ဒါပေမဲ့သူတို့မတ်တရမှာမနေ့စာစားပြီးမန္တလေးကိုထွက်ခဲ့ကြတယ်မန္တလေးရောက်တာနဲ့တဲခုဖို့စီစဉ်ထားတဲ့အတိုင်းသူ့အတိဥပဇင်းကျောင်းကိုတွားခဲ့တယ်တန်ချောင်းကြိုတင်စီစဉ်ထားတဲ့အတိုင်းပါပဲသူအတိဥပဇင်းကသူတို့၄ယောက်နေရမယ့်နေရာကိုပြတယ်သူတို့နေရမယ့်နေရာမှာအခြားဖျားဖူး၅ယောက်တစုရှိကြောင်းဥပဇင်းပြော၍သိရတယ်သူတို့ရောက်သွားတဲ့အချိန်မှာဖျားဖူးများမရှိကြသူတို့လည်းမြို့ထဲကိုမထွက်ကြတော့ပဲကျောင်းမှာပဲနားနေကြတယ်ညနေစာကိုတော့မြို့ထဲထွက်ပြီးစားကြတယ်ခါတိုင်းလိုအတောက်မပအစားကြီးတက်စားပြီးကျောင်းတို့ပြန်ခဲ့ကြတယ်ညဖက်ရောက်တော့ပါလာတဲ့ချင်းတောင်နှလုံးထောင်ပြီးသူနဲ့တန်ချောင်းကြီးကတွဲလာမြင့်နဲ့တန်ချောင်းတို့ကတွဲအိပ်ပျော်သွားတာကြောင့်သူတို့ပဲအချိန်ထသွားတာကိုပင်မတီးလိုက်သူတို့နှစ်ယောက်ကကြောင်းတိုက်မှအာယုံဦးတုံးခေါတန်နဲ့အတူအိယာမှလူလဲထပြီးဖျားကြီးဘက်ကိုထွက်ခဲ့ကြခြင်းဖြစ်တယ်ဖျားကြီးဖက်တို့တာထွက်ခဲ့ရတယ်တိုးအောင်စိတ်ထဲမှာမကြည်မလင်စနိုးစနောက်ဖြစ်နေတယ်ဒီအချိန်ကာလဆိုသူတို့ပြန်ရောက်ဖို့ကောင်းပြီအလုတ်ဖြစ်လဲပြန်ရောက်ချိန်တန်ပြီးအလုတ်မဖြစ်လဲပြန်ရောက်ချိန်တန်ပြီးအခုအချိန်ထိပြန်မရောက်လာတာကတော့ဒုလောအတွေးဝင်စရာဖြစ်နေတယ်ဒီအကြောင်းကိုတန်ချောင်းဤညီဖြစ်သူစမ်းမောင်ကိုပြောပြတဲ့အခါစမ်းမောင်ကဒီလောက်အထိအတွေးမတက်ရောက်ဖို့နဲ့လက်ဖက်ရည်ဆိုင်တဆိုင်ဝင်ပြီးစားတောင်းနေတာဖြစ်လိမ့်မယ်ထင်ကြောင်းမိုးလင်းရောက်မယ်ထင်ကြောင်းတုတ်ပြန်ပြောတယ်သူတို့နှစ်ယောက်ကဖျားကြီးထဲမှာကြမနေဖျားကြီးကိုဥချပြီးမနဲ့အစောကြီးဖွင့်တဲ့လက်ဖက်ရည်ဆိုင်များရှိရာဖဲတို့ထွက်လာခဲ့ကြတယ်ဖျားကြီးအနီးရှိလက်ဖက်ရည်ဆိုင်မှာလက်ဖက်ရည်နေမုတ်များစားတော့ပြီးမိုးလင်းတဲ့အချိန်ကိုတာစောက်ကြတယ်မိုးလင်းတာနဲ့တဲခိုးစရာကျောင်းတို့ပြန်လာကြရာသူတို့နှစ်ယောက်ကျောင်းပြန်ရောက်သည့်အတိုင်ကိုလာမြင့်ရောတန်ချောင်းပါပြန်မရောက်လာကြသေးအခြေအနေမကောင်းလို့ပြောရမယ့်ဖက်ကိုအလေးတာသွားပြီဒါပေမဲ့သူတို့မှကျောင်းကနေထွက်ခွာသွားလို့မဖြစ်သူတို့နှစ်ယောက်ပြန်မရောက်မချင်းကျောင်းကပဲစောက်နေရမှာသွားတော့ကျောင်းဖြစ်တယ်စမ်းအောင်ကပါတခုခုများဖြစ်နေပြီလားလို့တန်တရားစကားပြောလာတယ်အေးကွငါလဲစိတ်လေးနေတယ်တခုခုတော့တခုခုပဲမကောင်းတဲ့အခြေအနေလို့တွေ့ရမလို့ဖြစ်နေပြီတို့ဘာလုပ်မလဲမတရားပဲပြန်မလားဒီမှာဆက်နေလို့မကောင်းဘူးထင်တယ်မင်းတဘောကရောကျွန်တော်ကတော့တနားရီလောက်စောက်ကြည့်ချင်တယ်မလာရင်တော့ပြန်ကြတာပေါ့အကူတို့လည်းအခြေအနေရမတရားကိုပြန်ရောက်နေမလားတော့မသိဘူးသူကဘာမှပြန်မပြောတော့ပဲနှုတ်ဆက်နေလိုက်တယ်သူ့ရဲ့အတွေးစင်များမှာကြောက်ရက်ဖြစ်နေလေတယ်ကြောက်ရက်ဖြစ်နေတဲ့အတွေးစင်များမှာအကောင်းဖက်တို့ဥမတီနိုင်ရာဖြစ်နေတယ်နာရီဝဲလောက်ကြာတော့သူတို့ရောက်လာကြတယ်ကိုလာမြင့်နဲ့တန်ချောင်းတို့မဟုတ်ပါသူတို့နှစ်ယောက်ကိုဖမ်းဆီးဖို့ရောက်လာတဲ့ရဲတပ်ဖွဲ့ဝင်၄ယောက်ဖြစ်ပါတယ်ရှင်းသွားပြီလာမြင့်နဲ့တန်ချောင်းတို့နှစ်ယောက်ရဲစခန်းတို့ရောက်နေကြပြီအဲ့ဒီလိုပဲသူတို့နှစ်ယောက်လည်းရောက်သွားကြတယ်ဒါဖြင့်လာမြင့်တို့နှစ်ယောက်ကအလုံးမဖြစ်ပဲနေရာမှန်ကိုရောက်သွားကြတာပေါ့ဟုတ်ပါတယ်ဆရာသူတို့နှစ်ယောက်ကတိုက်ထဲကိုတော့ရောက်ခဲ့ကြပါတယ်မိခံတစ်တာကြီးကိုဖွင့်မရတာနဲ့ပြန်အထွက်မှာနိုးနေတဲ့အိမ်သားတယောက်နဲ့ပက်ပင်းတိုးပြီးအဖမ်းခံလိုက်ရတာပါနှစ်ယောက်စလုံးထွက်မပြေးနိုင်လို့တန်ချောင်းကတိုက်ထဲမှာတင်ဒုတ်ချက်မိသွားတယ်လာမြင့်ကအပြင်ရောက်မှလူအုပ်လက်ထဲရောက်သွားတာနှစ်ယောက်စလုံးခေါင်းမှာပတ်တီးကိုစီနဲ့ရေးလေးလဲခံကြောမိသွားကြတယ်ရုံးတင်တဲ့အခါသူတို့၄ယောက်မှအမှုတွဲ
ကိုထီလက်ရောက်ပြင်းမှုကျူးလွန်သူနှင့်အတူကြာရပါတရားခံများအဖြစ်အမှုတင်ခံရတယ်။လာမြင့်နှင့်တန်ချောင်းတို့နှစ်ယောက်ကထောင်ဒဏ်9နှစ်စီသူတို့နှစ်ယောက်ကထောင်ဒဏ်9နှစ်စီမန္တလေးကနေထုံးဖို့ရဲဘက်စခန်းတို့ရောက်ခဲ့ကြတယ်။ဒါကတော့ကျွန်တော်အဖြစ်ပါပဲဆရာဒါပါပဲဆရာတိုးအောင်ဤအဖြစ်မှာဆုံးခံရင်ငှက်တင်လို့ဆင်ချေပေးနိုင်ပေမဲ့တကယ်တော့မကောင်းမှုဆိုတာစိတ်ကြွယ်ရာမရှိပါဘူးရာဇဝတ်ဘေးဆိုတာလည်းပြေးမလို့ဆိုရမိတာလာမြင့်တန်ချောင်းစမ်းမောင်တို့3ယောက်ပါရဲဖက်စခန်းတွင်တွေ့ခဲ့ရပါတယ်ပြစ်မှုကြွေးကိုချွေးဖြင့်စနေရသူတို့3ယောက်ကတော့လုံတီးတမားများပြောရိုးပြောစဉ်လုံတီးစကားပြောကြပါတယ်ကျွန်တော်တို့နောင်တရကြပါပြီဒီတစ်ချိန်ကကျွန်တော်တို့အတွက်နောက်ဆုံးအချိန်ပါပဲနောက်ထပ်ပြစ်မှုကြွေးကိုချွေးနဲ့မဆရအောင်နေထိုင်ပါတော့မယ်ဒါကလုံတီးစားနေစဉ်ပြောရိုးပြောစဉ်စကားပါအိုယိုအတွင်းလူဘဝတွင်နေရစဉ်ကတတိတရားနောင်တတရားရဆင်မြဲရှိကြတယ်အိုယိုအပြင်လူဖြစ်ပြီးစံဖြူနှင်းရှာအတွေ့အထိများသွားပြီဆိုရင်လုံတီးစကားကိုမေ့ဆင်မြဲရှိကြပြန်ရောဒါကြောင့်လဲဒုစရိုက်လောကသားအများစုမှာစိတ်တစ်လူတင်းနဲ့ဘဝလမ်းကြောင်းအကောင်ဘဲတို့မျက်နာမမူကြပဲအိုယိုအတွင်းလူဖြစ်လိုက်အပြင်လူဖြစ်လိုက်ဖြင့်တန်တရာလဲနေကြခြင်းဖြစ်ပါတယ်နိုင်ဆွဲခွဲဖြတ်ခါလောကသားများမှာသူတို့လုပ်ငန်းပိုင်းမှာတစ်ဖက်ကန်းခလို့ဆိုရမယ်ကျွမ်းကျင်ကြပါတယ်အလောင်းအစာလုပ်ပြီးအလောင်းအစာလုပ်ထားသူထံမှပျက်စီးကိုနိုင်ပြနိုင်သည့်အထီအထကျွမ်းသူများပင်ရှိကြတယ်ဒါပေမဲ့ထောင်တို့မရောက်ဖူးတဲ့ခပိုင်းနိုင်ဆိုပြီးတယောက်တလေတော့မှမရှိကြပါဘူးနှခေါက်တမားမှာအ ਨੇ ဆုံး3-4ခေါက်ဝင်လိုက်ထွက်လိုက်လုပ်နေရသူကအများစုရန်ကုန်ထောင်မှာနာမည်ကြီးခါအောင်ဖင်နဲ့ဆုံခဲ့ရဖူးပါတယ်ထောင်မူးလေးနဲ့အလောင်းအစာလုပ်ပြီး3ရက်အတွင်းထောင်မူးလေးပေါင်းပြီးအိတ်ထဲကမိချစ်ကိုလက်တွေ့နိုင်ပြနိုင်အောင်အထာကျွမ်းသူဖြစ်ပါတယ်သူနဲ့ဆုံခဲ့ရတာကတော့1953ခုနှစ်အသက်40ကျော်အရွယ်အသက်20နှစ်ကစပြီးခါလောကတွင်စလက်တင်ကျင်လည်ခဲ့သူဖြစ်ပါတယ်အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်